along with starting them. The name Sunday came up, yeah, by ship the Piash, no more than that, don't change your so. Umyom Chakra Javas. Namo Dada Bhagavando Arahando Namo Dada Namo Dada Bhagavando Arahando Namo Dada Namo Dada Bhagavando Arahando Namo Dada Tinandu, Tinandamya Alo, Minglava, Dine Natao is at the Shilava in the Senate, who yet the name and win it. With the remain, today since our Samina, Nianet, so a penny down Yoda, two child at Dinian, Benino Pone, a penny Yabus window. Rubazan, Arubazan, found Yatabu, no. Elomio, Yatabi Sui. Two child at the Yamun but the bee, Yalaraga, never did take bad daughter. Nadri Nalu, charge in at the Uleve, which be Janine, alone at the Ule, Janine, no. Iniga, Sido, Bria, and Beni. Sido, sick, Bria, quite chubby, thin. Ludio, yes, I will be a mia, yes, I will be. Man, cheat they done it. Long thing and destiny, no. I'm a Bali with Joe Gigi, Nimaru. Yogi Bogoa, who is saying a child of Roa, a child of Bogori, say, Pen Chabi, a Pia Abi, the Abiasura, quite chubby. Ragan and the Wapit or Segu level, Ragan and Wapit the Selu, which I be did. Lovan Pietes and Lova Pieta. Lova Maleve, to do. Tira loba, data loba, Edishina, Deti Machina. Tumia Biolo Pilara, Wogo Pita, Along Shemushida, no? Ara loba Muse Shebalo, Ovare. Loba Pitagen to be made, Pipo Jin, Jubu. Chobogo Regaro, Loba Pitaro, Obavi. Machine Pilo Pita Loba Mileshide. Tajaro Dedishina Moho, the Machina. Goma Biamuno, with the Harulu. With the Conne, the meat a Yuga, or Daman, Idada. The Didi machine. The Didi machine on the Bura. Why she did it? Didi got the mule. Didi Shane, Ogo Jaro, a bed Jadat. The Didi machine, Sandra, Led. A payment of Tida, no? A payment did me, Shama Cat. Chida, the Michida. Umia, a Piomazono, that Pim shoe, no? Logan and Pim shoe, the money and Bishi. Lova, Lova, a Ria Pielo, Lova, and the Putum, Hobo. With the Hali, bad with the meal chede, need to go chede, need to go chede. The Duma Tidora of Lujingu, Dora, no, Dora, Udan born and Lulu of Georgia. The India Bavia, Lakayama Bob, Mahachija, whom we met the Luli. To me, the Elugora, Malua Babu Kamia, Malua Babu Kamia. Without a people there. What your Shishan Tilu not the Mida Yamas, not Tatamuyoma. Tamu and Malaysia. Raga Pit, say bear. Now we met Bagwise or Lady Shin and Lady Machina Quarry. No? Guruzin Majaro. Edition and Yan. Look, I love that, Lujan Lodan. Oh, see one low day, Pablo Lodan. Namajalo. Najida Bono. Luriga, see one Lodan, Namajalo. See one low day, Trace and Nani Yola. Trace and see what Bama Nambo.
ဒါပေမဲ့ရတာကိုစားတတ်တယ်သူတွေကမရဘူးဒါမျိုးဆိုငါမစားတတ်ဘူးဖြစ်လာတာအဲ့ဒါကြောင့်အသိဉာဏ်ရှိတဲ့ဆိုတဲ့ပုံကိုယ်တွေမှာတတိကင်းသွားရင်ပေါ့နော်ဒိဋ္ဌိဆိုရင်အာကြည်လာတယ်မာနဆိုရင်အာကြည်လာတယ်အဲ့ဒါတော့သုံးလို့မရတော့ဘူးတရိစ္ဆာန်ဆိုတဲ့တရားဝါတော့ဗျာသူ့ရဲ့ဘဝမှာလေမောဟကနှွမ်းမှုထတာမို့လို့ရတာလေးနဲ့ရအောင်ကျင့်တတ်တယ်ဒါပေမဲ့ရတာလေးတော့ဘယ်သူမှလာမလို့နဲ့ဘုရားစံဖို့တဲ့ခွေးလေးတွေကိုခွေးတကောင်ကိုယူကျွေးလိုက်တယ်သခင်ပဲနော်အဲ့ဒီကျွေးလိုက်တဲ့ယူကိုပြန်ယူကြည့်တော့လက်မခံဘူးမရဘူးဒီကြီးနဲ့ကိုက်မှာဩသူတို့လည်းပဲရတာကိုယူရတာမှတ်ပေမဲ့ဆုံးလုံးနိုင်ဆိုတော့သူတို့မှမရှိဘူးဒိဋ္ဌိအာကြည့်တာပဲအာကြည့်တာတော့ဒါပေမဲ့လူရဲ့ဒိဋ္ဌိအာကြည့်တာနဲ့သူတို့ဒိဋ္ဌိအာကြည့်တာတော့မတူဘူးပေါ့နော်အဲ့ဒါကြောင့်ရာဂနဲ့တကွဖြစ်တဲ့စိတ်ကိုရာဂနဲ့တကွဖြစ်တဲ့စိတ်လို့ခွဲခြားပြီးတော့သိနိုင်ပါတယ်တဲ့။လူရှိရောက်ရှင်းမယ်ဗျာ။လောဘရှင်းပြီးဖြစ်မှာ။ရာဂကင်းတဲ့စိတ်ကိုလည်းပဲရာဂကင်းတဲ့စိတ်လို့သိတယ်တဲ့။ရာဂကင်းတဲ့ဆိုတော့လောဘတော့ဖြစ်တာမဟုတ်ဘူး။ဒေါသဖြစ်နိုင်တယ်၊မောဟဖြစ်နိုင်တယ်၊ကုသိုလ်ဖြစ်နိုင်တယ်။လောဘမဖြစ်ဘူးလို့ပြောလိုက်တာနဲ့ကုသိုလ်ဖြစ်တယ်လို့မထင်တဲ့ပြုတ်။ဆဲဆိုနေတဲ့လူအဲ့လိုမှလောဘမဖြစ်ဘူးဒေါသဖြစ်နေတယ်။နော်။အဲကြောင့်လောဘမဖြစ်တဲ့စိတ်လို့ပြောရင်ဒေါသဖြစ်တဲ့စိတ်လည်းဖြစ်နိုင်တယ်မောဟဖြစ်တဲ့စိတ်လည်းဖြစ်နိုင်တယ်ကုသိုလ်ဖြစ်တဲ့စိတ်လည်းဖြစ်နိုင်တယ်အဲဒါကြောင့်ဝိပဿနာတရားကိုပွားများအထောက်တဲ့အခါမှာပေါ့နော်စိတ်တ ानु ပဒနာတတိပဋ္ဌာန်ဆိုတာပါတယ်စိတ်ကိုရှုလိုက်တဲ့အခါမှာတာရကစိတ်တနဲ့ပစ္စနာတည်းလောဘဖြစ်လောဘဖြစ်မှန်းပြီးတကယ်လို့ကိုယ့်ရဲ့စိတ်ကိုကြည့်လိုက်တဲ့အခါမှာလောဘမဖြစ်ဘူးဆိုရင်ဘာစိတ်ဖြစ်တယ်လဲဒေါသဖြစ်သလားသမမောဟဖြစ်သလားသမကုသိုလ်ဖြစ်သလားဒါကိုသိရတယ်အဲ့ဆိုရင်ဒေါသဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်ဒေါသဖြစ်မှန်းသိဒေါသဖြစ်မှန်းမသိရင်လောဘဖြစ်သလားမောဟဖြစ်သလားကုသိုလ်ဖြစ်သလားအားလုံးသိနေရတယ်စိတ်ဖြစ်တာကိုသိလို့ပြောတယ်ဒီတိုင်းပဲစေတောပရိယပညာရတဲ့ပုဂ္ဂိုလ်ကလည်းပဲစိတ်ဖြစ်အကုန်သိတာကြအကုန်ကိုသိတယ်အားနေသိတာတော့မဟုတ်ဘူးနော်ကြီးမှသိတယ်အဲ့မှာစေတောပရိယဉာဏ်ရဲ့ပါဠိပုဒ်ဖွင့်တယ်ကြောလိုက်မယ်ပါဠိကို definition ဖွင့်နေတာလို့ပြောနေတော့စာမျက်နှာ204အောက်ဆုံးမှာစေတောပရိယအဘိညာဉ်ဖြစ်ပုံဒါမေးဘူးတယ်နော်1984 1989စေတောပရိယအဘိညာဉ်ဟာဒေဝဇကုအဘိညာဉ်နဲ့ပြည့်စုံတဲ့အဘိညာဉ်မျိုးပါပဲတဲ့ဒါကြောင့်မို့စေတောပရိယအဘိညာဉ်ကိုဖြစ်စေလိုတဲ့ယောဂီပုဂ္ဂိုလ်ကဒေဝဇကုအဘိညာဉ်ကိုပရိကံပြုတဲ့အနေနဲ့ကြိုတင်ဖြစ်စေရမယ်ဒါကြောင့်ကာကြီးဒေဝဇကုအဘိညာဉ်ဖြစ်ဖို့အတွက်အာလောကကတိုင်းအာလောကအလင်းအောင်လို့မျက်စိကမြင်ဖို့ဆိုရင်အလင်းဖြစ်လို့မရဘူးဒီမှာစကုနဲ့ဒီတိုင်းပဲရှင်ပြရင်အလင်းရှိနေရမယ်ဒါကတာမန်စကုနဲ့မြင်တာဒီပါစကုနဲ့မြင်တာမဟုတ်ဘူးဒီပါစကုနဲ့ကြတော့မှောင်နေတဲ့အရာအလုံးကိုအလင်းနေတဲ့ဖန်တီးယူရတာတော်တော်လေးတော့လွယ်ဘူးအဲကြောင့်သမာဓိအကောင်းကိုလိုတာပေါ့နော်ဒီပါစကုအပင်ရှင်ဖြစ်ဖို့အတွက်အာလောကကတိုင်းကိုပွားများပြီးဒီပါစကုအပင်ရှင်ဖြစ်အောင်ကြိုတင်လုပ်ရမယ်ခခွေပြီးတော့ဒေဝဇက်ကိုပဲညင်နဲ့သူတော်ဘာတို့ရဲ့ဟရယဝတ္ထုရုပ်ကိုပြီးပြီးတော့ဖြစ်နေတဲ့နှလုံးသွင်းအယောင်စင်ကိုကြည့်ရှုပြီးတော့စိတ်အနေကိုကြည့်ရမယ်ပထမဆုံးကဒေဝဇက်ကိုနဲ့ဒုတိယမှာပရစေတဆိုစေတောပရိယပေါ့နော်ဒေဝဇက်ကိုနဲ့ဘာကြည့်မလဲနှလုံးသားကြည့်လိုက်ပါနှလုံးဖောက်ပြီးကြည့်ပါအဲ့မှာနှလုံးမှာကအယောင်မတူဘူးတဲ့သူရဲ့အယောင်ကိုကြည့်ပြီးတော့ဖွက်ချလို့ရတယ်သမဏတာစိတ်ဖြစ်တဲ့အခါမှာလည်းနှလုံးသွင်းရဲ့အယောင်ကအနီရောင်ကြီးတဲ့ညောင်တိမဲ့အစင်းနဲ့တူတယ်တဲ့ဒေါသဖြစ်တဲ့အခါမှာကြတော့နှလုံးသွင်းရဲ့အယောင်ကမဲနဲ့တဲ့အယောင်ရှိတယ်တဲ့သပြေတိမဲ့နဲ့တူတယ်တဲ့ဥပ္ပခါစိတ်ဖြစ်တဲ့အခါမှာကြတော့နှလုံးသွင်းရဲ့အယောင်ကကြည်လင်တဲ့အယောင်ရှိတယ်နှမ်းစီနဲ့တူတယ်သူကသောမနာတာဒေါမနာတာဥပ္ပခါပြီးပြောတယ်ကုသိုလ်အကုသိုလ်မပြောဘူးကုသိုလ်ထဲမှာလည်းသောမနာတာရှိတယ်အကုသိုလ်မှာလည်းသောမနာတာရှိတယ်အဲ့ဒီပြဿနာကြောင့်လူတွေကလေကုသိုလ်လုပ်တဲ့အခါမှာပြောနေတာကိုကုသိုလ်လို့ထင်တာခါကျကုသိုလ်မဟုတ်ဘူးတကယ်ချင်းတွေလာလို့သမုတ်အမြောက်ခံရလို့ဥလိတော်လိုက်တာကောင်းလိုက်တာဟာကြီးကဖြစ်နေတာအတောင်းနာတာပဲအကြောင်းအတူတူပဲဗျာအအောင်စရာပဲကုသိုလ်ကိုစိတ်ဝင်စားတဲ့အခါမှာဖြစ်တဲ့စိတ်ဟာလည်းသောမနာတာတကယ်ချင်းအပေါင်းတဲ့ဆွေမျိုးချင်းမုံမှုစားတဲ့အရာကိုသဘောကျတယ်သောမနာတာပဲဖြစ်တဲ့အရာကအတူတူဗျာအနည်းအောင်ပဲဒေါသကြတော့မဲတယ်ဥပ္ပခါကြတော့ကြည်လင်တယ်ဥပမာပေးပြီးသားညောင်သီးမဲ့အစင်တပြေသီးမဲ့အစင်နှမ်းစီအစင်ဆိုပြီးတော့အစင်သုံးမျိုးပေါ့နော်
ဒါမေးဘူးတယ်သောမနတာဒေါမနတာဥပက္ခဖြစ်တဲ့အခါလူတွေရဲ့နှလုံးသားမှာရှိနေတဲ့တွေ့ရဲ့အကြောင်းဘလို့အကြောင်းရှိတယ်လဲဆိုမေးဘူးတယ်1993 1994 2005ဒါပထမဆုံးဒီပါစကုပင်းရင်နဲ့နှလုံးသားမှာရှိတဲ့တွေ့ရဲ့အကြောင်းကိုကြည့်တာကောင်းရင်ဒီလိုမျိုးနှလုံးသွင်းရဲ့အကြောင်းကိုဒီပါစကုအပင်းရင်နဲ့ကြည့်ရှုပြီးတဲ့အခါဘာစိတ်ဖြစ်နေတယ်ဆိုတာကိုရှာဖွေပြီးတော့စေတောပရိယပင်းရင်ကိုအားရှိလာအောင်လုပ်ရမယ်တဲ့သောမနတာဖြစ်ရင်သောမနတာမှာ2မျိုးရှိတယ်ကုသိုလ်သောမနတာရှိတယ်အကုသိုလ်သောမနတာရှိတယ်ကုသိုလ်လုပ်တဲ့အခါမှာစိတ်ကကြည်လင်းပြီးတော့ပျော်နေတတ်တယ်ဒါလည်းသောမနတာပဲအကုသိုလ်လည်းဒီတိုင်းပဲကိုရကလေးကြည်ရတဲ့အခါမှာကိုကြည့်ကျင်တဲ့ကလေးကြည်ရပြီစိတ်ထဲမှာပျော်ပြီးတော့လေရှင်းနေတတ်တယ်ဒါပေမဲ့ဒီပါစကုကမြင်မဲ့မြင်တာစိတ်ကိုမသိနိုင်ဘူးဒါကြောင့်မို့နှလုံးသွင်းရဲ့အကြောင်းကိုမြင်သွားတဲ့အခါမှာစိတ်ကပြန်ပြီးလိုက်ကြည့်ရတယ်စေတောပရိယဘိညာဉ်နဲ့ပြန်ကြည့်ရတာသောမနတာတော့ဟုတ်ပြီကုသိုလ်လားအကုသိုလ်လားဥပက္ခတော့ဟုတ်ပြီကုသိုလ်လားအကုသိုလ်လားပြန်ခွဲတယ်လေဗျာတော်တော်လေးတော့အလုံးရှုပ်တာပေါ့နော်ကာကြီးဉာဏ်အားရှိလာတဲ့အခါမှာနှလုံးသွင်းရဲ့ရုပ်ကိုကြည့်ရှုစရာမလိုတော့ဘဲနဲ့စိတ်တစ်ခုမှစိတ်တစ်ခုသို့ပြောင်းနေတဲ့ကာမဝဆရာစိတ်ရူပဝဆရာစိတ်အရူပဝဆရာစိတ်ဆိုတဲ့စိတ်အလုံးကိုသိနိုင်တယ်ပထမဆုံးကတော့ရုပ်ကိုကြည့်ရတာပေါ့နော်ကျွမ်းကျင်လာပြီဆိုရင်ဒီလိုရဲ့စိတ်ကအမြဲတမ်းပြောင်းနေတာပြောင်းတာနဲ့တန်းတည်တယ်ပြောင်းတာနဲ့တန်းတည်တယ်နှုံးလေးကြောင်ကိုကြည့်စရာမလိုတော့ဘူးတဲ့လူရဲ့စိတ်ကလည်းဟုတ်တယ်ဗျအခုလိုသင်နေတဲ့အချိန်မှတောင်းပါလေစိတ်ကဟိုပြေးဒီလွှာသောမနတာဖြစ်တယ်လို့ထင်ရပြီမယ်ဥဒိစ္စဝင်နေတယ်ဥဒိစ္စအကုသိုလ်ပဲလေစိတ်ကလွတ်ကနေဖြစ်သွားတာတိတ်မြန်တာမလေးစိတ်ကတိတ်မြန်တာကဘာမှာအတန်တဲ့မြန်တဲ့ပစ္စည်းတွေရှိကောင်းရှိတယ်ဒါပေမဲ့စိတ်ချက်မမြန်စိတ်ကတိတ်မြန်တာအပြောင်းလဲမြန်တယ်ဖြစ်တဲ့မြန်တယ်ဘယ်လောက်မြန်တယ်ဗျာအဲ့ဒီမြန်တဲ့စိတ်ကိုတဲ့ဒါကာမစိတ်ပဲကာမစိတ်မှာဆိုရင်အကုသိုလ်ကုသိုလ်ရှိတယ်အာယစိတ်ကိုခဏထားလိုက်အာယစိတ်ကိုဘယ်သူမှကြည့်မှာမဟုတ်မျက်စိနားနှာခေါင်းရှားကိုနဲ့ပတ်သက်တယ်အကုသိုလ်စိတ်ကိုကြည့်မယ်အကုသိုလ်မှာ3မျိုးလောဘဒေါသမောဟလောဘမှာလည်းပဲ2မျိုးလာမှာပေါ့သောမနတာရှိမယ်ဥပက္ခရှိနောက်ထပ်2မျိုးထပ်လာလို့ရတယ်ဒိဋ္ဌိရှိမယ်ဒိဋ္ဌိမရှိဘူးနောက်ထပ်2မျိုးထပ်လာမယ်သူများပြောလို့ဖြစ်တယ်ကိုယ်ကိုဖြစ်တယ်ဒေါသမှာလည်း2မျိုးပဲသူများပြောလို့ဖြစ်တဲ့ဒေါသကိုယ်ကိုဖြစ်တဲ့ဒေါသမောဟမှာလည်း2မျိုးဗျာတန်တရားနဲ့အတူဖြစ်တဲ့စိတ်လားသမုတ်စိတ်ကလွင့်နေတာလားစိတ်ကအောင်စိတ်တာတော့ဟုတ်ပါရဲ့မြင်တဲ့လူတိုင်းဖြစ်တဲ့အရာတိုင်းမှာတန်တရားရှိနေတတ်တယ်အဲ့ဒါကဝိသိကိစ္စလို့ခေါ်တယ်ဒါပေမဲ့ဥဒိစ္စကြတော့လေဘယ်အာယုံပေါ်မှမကတ်ဘူးစိတ်ကလွင့်ပြီးတော့ဟိုတွေးတယ်လို့ဒီတွေးတယ်လို့ဟိုသွားတယ်လို့ဒီသွားတယ်လို့ဖြစ်နေတာအဲ့ဒါကြတော့ဥဒိစ္စလို့ခေါ်တယ်အကုသိုလ်မှလည်းအတော်များတာကိုပြီးတော့ကုသိုလ်မှလည်းဒီတိုင်းပဲဗျသောမနတာလားဥပက္ခလားဉာဏတံပြုတ်လားဉာဏဥပြုတ်အာသင်္ခါရိကလားတဏ္ဍခါရိကလားတော်တော်ရှုပ်တာပဲကြည့်ရတာတော်တော်လေးတော့မလွယ်ဘူးဒါပေမဲ့တဲ့ကျွမ်းကျင်လာပြီဆိုရင်ကာမစိတ်မှလည်းပဲခွဲခြားပြီးသိနိုင်တယ်လို့ရူပစိတ်လည်းသိနိုင်တယ်ရူပစိတ်မှလည်းပထမဇန်ဒုတိယဇန်တတိယဇန်စတောဇန်ပစ္စမဇန်ပေါ့သူကတော့ဖြစ်နေတာဒါပထမဇန်အင်္ဂါ5ပါးရှိတယ်ဒါဒုတိယဇန်အင်္ဂါ4ပါးရှိတယ်စသည်ဖြင့်ခွဲခြားပြီးသိနိုင်တယ်လို့တဲ့အရူပစိတ်လို့ပြောတာ၄ခုရှိတာဟုတ်ဒါအာဂနိဇယရဏဒါဝိညာဉ်ဇယရဏဒါအာဂနိယရဏဒါဒီဝတိညာဏယရဏလို့တန်းသိတာလေဗျာကျွမ်းကျင်လိုက်တာနော်ဒါကစေတောပရိယပညာဖြစ်ပုံအရူပဘုံသားတွေရဲ့စိတ်ကိုသိနိုင်ပုံအရူပဘုံသားတွေရဲ့စိတ်ကိုစေတောပရိယပညာနဲ့သိကျင်တယ်ဆိုရင်တရားရုပ်ကိုကြည့်စရာမလိုဘူးဘယ်လိုတော့ကြည့်မှာတော့ကြည့်စရာရုပ်မှမရှိတာအရူပဘုံမှာနော်အရူပမှာရှိနေတဲ့မြမတွေရဲ့စိတ်ကိုကြည့်ကျင်တယ်ဆိုရင်တရားရုပ်ကြည့်စရာမလိုဘူးတဲ့ကြည့်စရာမလိုဆိုကြည့်စရာကိုမရှိတာပါနော်အင်ဒရီဟောက်ပြန်ပုံကိုလည်းပဲကြည့်စရာမလိုပါဘူးတဲ့အမှန်မထတဘာဘာသောဘုံမှာဖြစ်တဲ့စိတ်ကိုသင်ကျင်ပြီးစိတ်မျိုးစား16ပါးကိုသိအောင်အားထုတ်ဖို့ပဲလိုအပ်တယ်အဲဒီမှာစိတ်မျိုးစား16ပါးဒါစိတ်တ ानु ပတ္တနာတတိပဌာန် point နဲ့ဒီတိုင်းပဲဘာမှကိုပြချနာမရှိဘူးစိတ်မျိုးစား16မျိုးရှိတယ်တိတ္တရာဂစိတ်လောဘစိတ်8ပါးနဲ့ဝိတရာဂစိတ်ကျွင်းတဲ့ကုသိုလ်အပြကတကရိယာစိတ်ပြီးတော့ဒေါသမောဟဒါတရာဂစိတ်လည်းမဟုတ်ဝိတရာဂစိတ်လည်းမဟုတ်ဘူးပြီးတော့ဒေါသမှုစိတ်2ပါးပြီးတော့4ဝိတဒေါသကျွင်းတဲ့ကုသိုလ်အပြကတဒေါသမဟုတ်ဘူးဆိုရင်လောဘလည်းဟုတ်မှာပေါ့မောဟလည်းဟုတ်မှာ
ပြီးတော့တာမောဟနဲ့တူဖြစ်တဲ့အကုသိုလ်စိတ်12ပါးတဲ့မောဟမှုစိတ်2ပါးသာတာမောဟစိတ်မြည်ပေမဲ့လို့မောဟကအကုသိုလ်စိတ်အလုံးနဲ့ရှင်းတဲ့အတွက်အကုသိုလ်12ပါးလုံးပေါက်တာမှန်တယ်လို့စေတသိက်တင်ပူးရင်ပေါ့နော်မောစတောလို့ခေါ်တယ်မောဟအာဟိရိကနောတ္တပဥဒ္ဒေသအဲ့ဒီလေးလုံးကလေအကုသိုလ်12ပါးလုံးနဲ့သူကပေါင်းတာပြန်ဟုတ်တယ်ဗျဘာဖြစ်လို့လောဘဖြစ်တာလဲအမှန်မသိလို့ဘာဖြစ်လို့ဒေါသဖြစ်တာလဲအမှန်မသိလို့ဘာဖြစ်လို့တဏှာဖြစ်တာလဲအမှန်မသိလို့ပေါ့ဘာဖြစ်လို့စိတ်ကကက်လို့မရတာလဲအမှန်မသိလို့ပေါ့အဲ့ဒါကြောင့်သူအကုသိုလ်12ပါးလုံးယူတာနံပါတ်6ဝိတမောဟစိတ်ကုသိုလ်နဲ့အပြကတစိတ်တွေတန်ခိတစိတ်တဲ့ချိနာမိတာဆိုဆင်းလိုက်တဲ့ကျုံသောစိတ်တောင်းဆိုတဲ့စိတ်တန်ခိတဆိုကျင်းသွားတာဘုရားတို့ချိနာဆိုတာပြင်းလာတာပြင်းလာရင်လေစိတ်ကကျုံသွားသလိုပဲဘယ်ဟာကိုမှလည်းမတွေးချင်တော့ဘာအလုံးကုန်လဲမလုပ်ချင်တော့အဲ့ဒါချိနာပေါ့အဲ့ဒါကျင်းသွားအဲ့ဒါဘာလို့လဲမိတာကျင်းသွားတယ်ကျင်းရင်ပြင်းတယ်လူတွေတွေးထမှာပေါ့နော်မိတာလို့ပြောရင်ငိုက်တာကြီးပဲမငိုက်တာလည်းပဲမိတာပဲဒါပေမဲ့အလုံးမလုပ်တော့အလုံးလို့တော့နေရာကျဲတယ်ဟိုကလုပ်ချင်တရားလုပ်ချင်မလုပ်ချင်တော့ဘူးဆိုတာနဲ့စိတ်ကကျင်းကျုပ်သွားတာအဲ့ဒါကိုတန်ခိတစိတ်လို့ခေါ်တယ်မေးဖို့ရနော်တန်ခိတစိတ်တဲ့1992ကမေးဖို့တယ်ပြီးတော့နံပါတ်8ဝိကိတစိတ်တဲ့ပြန်လွှင့်တဲ့စိတ်မျိုးဩဒိသဆိုအစင်းနဲ့ပြန်လွှင့်တဲ့စိတ်ဩဒိသကိုဥပမာပေးထားတာကပြာပုံထဲကိုခဲပြချတယ်လို့ပြာလေးတွေလွှင့်တက်လာအဲ့ဒီပြာကဘယ်နေရာသွားမယ်ဆိုဥတည်ချက်မရှိဘူးခဲကြလို့သာလွှင့်တက်လာတာဘယ်နေရာသွားမယ်ဆိုတာဥတည်ချက်မရှိတယ်လို့ပဲတဲ့ဩဒိသလည်းဒီတိုင်းပဲဘယ်ဟာကိုဘယ်အာယုံကိုက်မလို့သူ့မှာဘာဥပ္ပိယမရှိဘူးလွှင်းနေတာအဲ့ဒါကြောင့်သူကဩဒိသကိုလွှင်းတဲ့စိတ်လို့ခေါ်တာပြီးတော့နံပါတ်9မေဂုတ်စိတ်ရူပစိတ်15ပါးနဲ့အရူပစိတ်12ပါးပြီးတော့10အမေဂုတ်စိတ်ကာမစိတ်54ပါးနဲ့လောကုတ္တရာစိတ်10ပါးအဲစိတ်ပိုင်းကိုသင်ခွင့်တော့လွယ်တယ်ဗျာပြီးတော့17အဩဒရာစိတ်သူ့ထက်လွန်မြောက်မှုမရှိတဲ့စိတ်တွေသူ့ထက်လွန်မြောက်မှုရှိတဲ့စိတ်တွေကာမစိတ်54ပါးရူပစိတ်15ပါးအရူပစိတ်12ပါးလောကုတ္တရာစိတ်သူထက်လွန်မြောက်မှုမရှိတဲ့စိတ်လောကုတ္တရာစိတ်10ပါးပြီးတော့သမာဓိတစိတ်ဥပ္ပစာအပ္ပနာတို့ရောက်တဲ့တည်ကြည်တဲ့စိတ်များတရားကျင့်တဲ့ခါမှာသမာဓိရတဲ့ဇန်တော့မရဘူးဒီလိုစိတ်ကိုဥပ္ပစာစိတ်လို့ခေါ်တယ်သမာဓိကိုကြောပြီးတော့ဇန်ရသွားတယ်ဒီစိတ်ကိုကျတော့အပ္ပနာတို့ရောက်တဲ့ဇန်စိတ်လို့ခေါ်တယ်အသမာဓိတစိတ်ဥပ္ပစာအပ္ပနာတို့မရောက်တဲ့မတည်တဲ့စိတ်တရားတော့ကျင့်ပါရဲ့ဥပ္ပစာသမာဓိလည်းမရဘူးအပ္ပနာသမာဓိလည်းမရဘူးသမာဓိကြည်ယုံလေးပဲတည်တဲ့စိတ်မျိုးပြီးတော့ဝိမုတ္တစိတ်တဏှာဘဟံဝိကမနဘဟံသမုစေတဘဟံပရိပတ်တိဘဟံနေတရဏဘဟံတို့နဲ့ကိလေသာမှာလွတ်မြောက်တဲ့စိတ်တဏှာဘဟံဆိုတာခဏလေးပယ်တာဘဟံဆိုတာပဟာနာပယ်တာခဏပယ်တာဆိုတော့ဗျာဩဃာတာဝါဒဆိုနေတဲ့ခါမှာသမုဘုရားတရဏကိစ္စမိဓမ္မတကိစ္စမိကြိုက်တယ်လို့ဆိုနေသူ့ရဲ့စိတ်ထဲမှာအကုသိုလ်မကပ်ဘူးခဏပဲကြိုက်မဟုတ်ဘူးခဏပဲအဲဒါကြောင့်တဏှာဘဟံလို့ခေါ်တယ်ပြီးတော့ဝိကမနဘဟံဝိကမနဆိုအကြာကြီးပဲဘာစိတ်မျိုးလဲဆိုရင်ဇန်စိတ်ဇန်ဝင်စားတဲ့ပုံကိုယ်တွေဇန်ရတဲ့ပုံကိုယ်တွေတော့တောင်အကုသိုလ်မပေါ်ဘူးမရှိတာမဟုတ်ဘူးနော်ပြီးတော့သမုစေတဘဟံတဲ့ဒါကြတော့သောတာပတိမေသက္ကရာမေအနာဂမေအရဟတမေဆိုတဲ့မဲလေးပါးနဲ့ပယ်ထားတဲ့ကိလေသာမျိုးပေါ့နော်လုံးဝမပေါ်တော့ဒါကြတော့ပြီးတော့ပฏิပတ္တိဘဟံငြိမ်းချမ်းလို့ပယ်ထားတာစိတ်ကငြိမ်းချမ်းနေပြီဆိုရင်လေမဟုတ်တာလည်းမတွေ့တော့ဘူးပြီးတော့နေတရဏပဟံနဲ့နေတရဏဆိုလွတ်မြောက်တယ်လွတ်မြောက်သွားပြီလည်းပဲလွတ်မြောက်သွားရင်လည်းပဲကိလေသာကလွတ်မြောက်တဲ့ပုဂ္ဂိုလ်ကလည်းပဲပယ်ပြီးသားမို့ဒီလိုမျိုးစိတ်တွေကိုလွတ်မြောက်တဲ့စိတ်ကိုခေါ်ပါတယ်ပြီးတော့အဝိမုတ္တစိတ်ဒီနေ့ကပဟံခဏလေးတောင်မပယ်ဘူးအမြဲတမ်းမဟုတ်တာတွေ့နေဝိကမနပဟံအကြိုင်လည်းမပယ်ဘူးအကြောင်းမပယ်တော့ခဏတော့ပယ်တယ်ဒါမဲ့တော့ကြရင်ခွင့်မိကောဒီတော့ဆိုလို့ပြီးတော့သမုစေတဘဟံဘတော်မှာကိလေသာမကင်းဘူးပฏิပတ္တိဘဟံဘတော်မှာမငြင်းညံဘူးစေတနာဘဟံဘတော်မှာမလုံးမြောက်ဘူးအဲလိုကိလေသာစိတ်တွေများတဲ့ပုဂ္ဂိုလ်အဝိမုတ္တစိတ်လို့ခေါ်တယ်ဒါစေတောပရိယမင်းကြီးပြီးတော့ဘာမှထူးထူးခြားခြားသိစရာမရှိဘူးကိုယ်တော်တာမရှိတာဒီတဲ့သူတွေတော့တကယ်ကိုထူးခြားတယ်နော်။ကိုင်းနံပါတ်3ဩ
Pop be ni wada no the opinion. So yogi bogo mia to apyashi to shin and make pick a food at Kana sing on me. Pop be ni wada another day. Pobega shiboa ni wada naked. Another day was clear. Pick a food at what we go. Pia mean dead near you go. Pop be ni wada no the day near look for enough. Yashina Pramazon Shandoyama, Yandoyan, Dodre, who D. Ah, who the opening what another bringing you. Piano one and no, pick it a barami, pick it up water, Yamin and 2 years, Nimbon Arabia, a pine charm machine. Aria Tamaleva do no. About the name of Barami, about the name of Nina. Then they take about the name, then they take about the name Nina. Then they take about the name, then they take about the name Nina. Tajar of Pisiga Boda, Ega Davaka, Madavaka, Yora. Madame Boda, a pine charm ship. To pick it, Barami, Kikala with a beer. He had no Lentina. No? And that Bobby Wada, no, that when you look for it, it or tea. Tiga deva sego pakai beda, apa beda? Malu wame soro neyashima, neyashima shibwa kana sego omine ne poku chamyu dali wame. Kisai boba, tadi chaboba. Luriga mana teji. Common de ayago, tonialo. Pila paisanyalo, mana chini dede. Any mana cheating me in Nalegia on. She was canazing how many the book to Igaro, say Tadanapa de Chili. Tadanapa of Yoviso ye. Urava die. Tila the Madi Pina, Chimbo. Come and do what the Lashian or the Madishan. The line the Maria Pina to do. Come and say, go 10 minutes, Yame. I know music go 10 minutes needed to way. Yala Zandui, Yala Yanui go. By sending a book with she the child of Maginelli. Payalum picking Grega. They don't medali muide. Oh, normally, Yolaida, Yolaida. Nimona Jagavi, oh, yeah, Tal, Jali Malas, or the Munian, Maymat, they are don't do that. They are mamma. Claim with an imave, Kala, they will like there. Corona being you with the day bonum. Maybe that one. Maybe Mali, Pionijara. Hey, Mapidaro, do not Pionijara, Yangai Mobu. Manawabia, Lupima, Yapim, Glim, Winnie Lou. Ha? Nada Madila Bala, Vedim, the door for that one. The Maria, the coup I'm doing, not on the coup. Medina go. Such a piancilla. Such a piancilla, really. None of them were Wachida, Lego. Corona being the Bojana. But when I yell at it, to say, oh, Wajaro, Chimpia, the video is Dalego, Chiva, oh, Pomari Logos, Udo, Wally. Kialanga, Wigrega, Ego Madame Logada, Seto Madame Logada, Seto Madame Logada, Ayamadi Sadi, Natida Nipunabo. Look at the Quino Gina Kama, do them yet to Muchio. To the Tade to Muchio, to the Puzo Canada Muchio. I could live one in particularly. I am Ayamadi Zadi, the one, Nazomwa, Natida Nipunabo. Taja Boazura, Muchio, we get a Biocarano, Simia, we don't have a glimmer. Chicken a band, Chilula. Chicken. Jada thought of my Manila, La Rido, to do who are long in the day. Pialong Boamani, 2000, we don't have a water. More than and me, Lama Ballad, seen it. Cupido Arataboa, bit of Witandra. Mularane, me, Tuzia Bashi, slow for my look. Kuda the middle, I look on Malay, and we are lemon, the ma. I look live with what the empire Pierre.
အခုနောက်ဆုံးဘုံကအမေကိုပြောတာမဟုတ်ဘူးဒါလောကကြီးပြောတာလောကမှာသူသားလေးအမြတ်ဆုံးသူသားလေးဥစ္စာခံထိုက်ဆုံးသူသားလေးအကြီးဆုံးဒါကြောင့်မို့သူထက်သားတဲ့လူရှိမှမရှိတာမရှိရင်သူရှိခိုးစရာမလိုဘူးအဲ့ဒါလူရဲ့ထင်မှမာနလို့မဟုတ်ဘူးမာနမဟုတ်ဘူးမာနဖြစ်စရာကိုမှမရှိတော့တာအဲ့ဒါနဲ့ဗျာရတဲ့ရလေမသိသေးဘူးဒီကလေးကိုရှိခိုးခိုင်းတော့လေကလေးရလေခေါင်းပေါ်မှာတက်သွားတာဇန်တွေပြင်ရင်လည်းမဆိုင်ဘူးနော်ဒါသူတို့ရဲ့ကံနဲ့ပဲဆိုင်တာကိုလိုက်လို့မမီဘူးဒီတည်းအော်သွားတယ်လောကမှာကျလာမပွက်ခင်ပေါ့မပေါ်ခင်သူ့အနေနဲ့ရှေ့ခွက်မယ်လို့တရားမှမရှိဘူးသူသာရှေ့ခိုးလိုက်ရင်ခေါင်းရှေ့စိတ်ကွဲပြီးတော့တေးမှာအဲ့ရတဲ့ရလေကိုကြည့်ရဟုတ်ဗျဒါပေမဲ့ဒီကလေးကသူ့ကောင်းကိုချောင်းနေတော့အော်တာအဲ့ဒါနဲ့ရှေ့ပြနောက်ပြပေါ်တယ်ကြည့်လိုက်တော့အိုးဝန်လဲဝန်တာဝန်လဲဝန်နေဝန်တာကလောကမှာရှိတဲ့ပုဂ္ဂိုလ်တွေမှန်ကန်တဲ့အသည့်ကိုရှာရှိတော့မယ်ရှင်းတာဝန်နေတာကတော့ဒီတရားဟောတဲ့ချိန်မှာသူမရှိတော့ဘူးအဲ့ဒါယသိဖြစ်တာကိုပြီးတော့လေသူတို့ကမြင်ရသဘောကျတာပေါ့သူရဲ့သားထူးခြားပုံပြောတာအဲ့မှာကြည့်လေပုံပင်နေဝါဒတို့တတိလည်းရှိတာပဲအနာဂတ်လည်းရှိတာပဲအမှန်တွင်မှရှိတာမဟုတ်ဘူးလောကီအပိညင်တွေလောကီဇန်တွေဟာလေဘုရားပွဲမှာရတယ်လို့မထင်နဲ့အဲ့ဒါကိုလေဗုဒ္ဓဘာသာကိုကိုးကွယ်ပါတယ်ဆိုတော့ပုဂ္ဂိုလ်တွေကသူများဘာသာကိုအပြစ်ပြောတတ်တယ်သဒ္ဒနာပါဆိုတာကဘုရားတရားတန်ခါကိုမယုံကြည်တာဒါပေမဲ့သမာဓိကိုတော့ပြောမယ်လေဘုရားမယုံတရားမယုံတန်ခါမယုံတာနဲ့လေအပက်မကြဘူးအဲ့လိုပြောလေပြဿနာတက်အောင်မှာဥစ္စာတို့ပမာတွေကလေဝိသေကိစ္စဆိုလေအတုံးလိုက်ဘာမှပြောလို့မရဘုရားဆိုတာကလေအမြဲတမ်းမပွင့်ဘူးဘုရားတည်းဆိုပွင့်ကိုအကြာကြီးစောင်းရတာအဲ့ဆိုအဲ့လောကကြီးတခုလုံးကဘုရားပွင့်မှာလူနတ်ပြင်မှာဆိုပေါ်လာတာလားဘုရားလောင်းလာရောလူမဖြစ်ဘူးလားနတ်မဖြစ်ဘူးလားဖြစ်ခဲ့ဘူးတာပဲလေဒါဆိုအဲ့ဒါကြည့်တော့အဖြစ်ဘုရားတရားတန်ခါရတဲ့တော့မှကိုးကွယ်မှလူနတ်ပြင်မှာဖြစ်တာမဟုတ်ဘူးအဲ့ဆိုရှင်ဘုရားမှန်ကန်တဲ့အသိကိုသိတယ်ဆိုတာဘာပြောတာလဲသစ္စာပြောတာဒုက္ခဒုက္ခမှသိဖို့ကဘုရားပွင့်မှရတာလူတွေကခန္ဓာရပြီလို့လေကျင့်တတ်တဲ့လူတွေကြီးပဲခန္ဓာဒုက္ခမြင်တဲ့လူရှိဖို့မရှိဘူးဘုရားပွင့်မှခန္ဓာဒုက္ခသိတာလေဗျာသစ္စာကိုဟောနိုင်လို့သာဘုရားကိုဒီကကိုးကွယ်တာဥစဉ်တော့ဘာကြောင့်ကိုးကွယ်တာဗျာအရဟံကိလေသာကင်းစင်မှုတော်မြတ်စွာဘုရားချမ်းသာတဲ့လူနာမှနေရင်ချမ်းသာခြင်းတဲ့စိတ်ကပေါက်တာပဲတော်တဲ့လူနာမှနေတော်ခြင်းတဲ့စိတ်ပေါက်တာပဲကိလေသာကင်းစင်တဲ့လူနာမှနေကိလေသာကင်းစင်ခြင်းမှာပေါ့ရှင်းရှင်းလေးလေအဲ့တော့ဘုရားဘာကြောင့်ကိုးကွယ်မှမသိတော့ဘူးမသိဘူးဒုက္ခမာတွေကငါတို့ကမြတ်တယ်ငါတို့ကိုးကွယ်ရတယ်သူတို့ကိုးကွယ်ခွင့်မရဘူးသူတို့ကမသိလို့သူတို့ကသိကြည့်ဥစဉ်တော့လန့်တာရှိတယ်နောက်နိုင်ငံသားတွေသိလန့်တာဥစဉ်တော့အိန္ဒိယနိုင်ငံဆိုတဲ့နေရာမှာနောက်နိုင်ငံသားတွေအများဆုံးလာတဲ့နေရာတွေရှိတယ်အဲ့ဒါကဗုဒ္ဓဂယာအော်စရာဗျာဒီလောက်ဆူညံနေတဲ့နေရာမှာလေ2 နာရီ 3 နာရီမလှုပ်မရှက်ထိုင်နိုင်တယ်ကိုယ်စံထားဆဲလောက်တယ်တရားထိုင်တယ်မသိဘူးလားဒီလောက်မှနားမလည်ဘူးလားမဆိုင်ဘူးသူ့လို့သူလို့တာကိုလို့ကိုလို့တာသူတို့တရားထိုင်နေတယ်မှန်တယ်မှန်တယ်တရားထိုင်တဲ့ပုဂ္ဂိုလ်တယောက်ကဥပက္ခလည်းထားနေရတယ်သိလဲသိခံနေရတယ်ဘုမရမှာမဟုတ်ဘူးမင်းတို့နားမလဲဘူးလားဟက်ကလေးတွေဆိုကလေးတွေပေါ့လူကြီးနဲ့ဆဲလို့မှာမင်းတို့အကုသိုလ်လာယူတာလားအကုသိုလ်လာယူတာမဟုတ်ဘူးလူတိုင်းကကုသိုလ်လာလို့တဲ့ကြီးပဲဒါမှမတူတဲ့ကုသိုလ်ကတယောက်ကပူဇော်တဲ့ကုသိုလ်တယောက်ကဘာဝနာကုသိုလ်တယောက်ကြတော့ဒါနကုသိုလ်တယောက်ကြတော့သီလကုသိုလ်ကုသိုလ်အစုံလာလို့တာလေဘာလို့မြအပြပြောချင်နေတာလေစဉ်းစားလို့ကိုမရဘူးဒါပေမဲ့လေသူတို့ကယုံကြည်ပြီဆိုရင်တော့ဗမာတွေယုံတာထက်ဆက်ဆမကယုံတာကိုကျင့်တာတဲ့သူကဆက်ဆမကကျင့်နိုင်တာအော်တယ်တကယ်ကိုအော်တယ်ဒါကြောင့်မို့လူကိုအထင်မသေးနဲ့ကဘာမှာအထင်သေးရမယ်လူလည်းမရှိဘူးအထင်ကြီးရမယ်လူလည်းမရှိဘူးအထင်သေးခြင်းအထင်ကြီးခြင်းမာနပဲညာအခုကြည့်သာသနာ့ဘတ်တဲ့ထီတွေတဲ့ရှေ့ဘဝခန္ဓာစဉ်ကိုအောင်မင်းနိုင်တယ်ဆိုကြတဲ့ကရူပဇံရတယ်အရူပဇံရတယ်ခရပွင့်တာလေဇံရဖို့မဟုတ်ဘူးမြင်ရဖို့
ဒါလေးတစ်ချက်ပဲပါတာညံရတာဘာလို့ကိုခန္ဓာမရအောင်ညင်လို့လေကိလေသာတတ်တာဇန်နဲ့တတ်လို့မရအောင်ဆိုတော့တမာတိနဲ့ဘလို့မှကိလေသာတတ်လို့မရအောင်တမာတိနဲ့ဘလို့လို့သတိပါလေကောင်းတာကြိုက်နေမှာပေါ့အဲ့ဒါတဏှာလိုက်အောင်ပါညံကမှသူကအမှားအမှန်ပြီးတယ်အကြိုက်မကြိုက်ပြီးတာနော်အဲ့ဒါကြောင့်ဦးဇင်းတို့ကသူများတဲ့ကံကောင်းတယ်လို့ပြောလို့ရတာသစ္စာ၄ပါးကိုသိခွင့်ရလို့ပါတရားကိုယ်ွယ်နေရလို့တရားကိုထိုင်ရလို့မဟုတ်ဘူးတရားကိုယ်ွယ်အနားမှာနေပြီးဆွေးနွေးနေဘာလို့မှာတော့တရားပွဲဆိုပြီးတော့လုပ်နေတဲ့လူတွေပါတရားနားတော်ကြည့်ဦးနော်အခုကြည့်တိသဒနာပဒိဋ္ဌိတွေလာမှာသူပြောင်းမှာဘယ်လောက်ထိမြင်နိုင်တယ်ဆိုပါတယ်နှစ်ပဂတိတာဝကမြတ်သုံးမဟာတာဝကမြတ်လေးအကတာဝကမြတ်ငါပိစေကဗုဒ္ဓမြတ်၆သမ္မာသမ္ဗုဒ္ဓပြန်ရှိတယ်ရည်သွေးတော်နည်းနည်းကွာသွားတယ်ကြည်တာသဒနာပဒိဋ္ဌိတရားသံဃာယရဏသုံးပါးကိုယုံကြည်တာမဟုတ်ဘူးတရားပွင့်တဲ့ကာလမှလည်းမဟုတ်ဘူးဒါပေမဲ့ကြောက်စွမ်းအင်ကဘာပေါင်း40ထိကဘာပေါင်းဘဝမဟုတ်ဘူးသိကြီးကျက်နေတာဒုက္ခမာတွေကကောင်းမကောင်းပြောရတာတော့ဘယ်သူမှထင်မသေးပါနဲ့မကြည့်ကဘာ40ဒါဘာသာချတွေလူတွေအတွေ့အမှာပေါ့နော်သမာဓိကိုဗုဒ္ဓဘာသာယူတဲ့ပုဂ္ဂိုလ်ထူထောင်နိုင်တဲ့ထင်တာမဟုတ်ဘူးဗျသစ္စာကိုသာဗုဒ္ဓဘာသာယုံကြည်တဲ့ပုဂ္ဂိုလ်ကရှာဖွေနိုင်တာဒါနသီလသမာဓိအကုန်လုံးလုပ်နိုင်တယ်ဘာသာချတွေဒါနလုပ်နေပြီလားလုပ်တာပဲလေဟုတ်ဗမာတွေကိုခက်တာဗမာကျမနေလို့အဲ့လိုပြောတာတော်တော်ခက်တယ်မာနမကြည့်ဘူးပြောတာပါကဘာမှာချမ်းသာဆုံးဖြစ်ခဲ့မှုတဲ့ဘေးကိတ်အသက်25နှစ်နဲ့ကဘာချမ်းသာဆုံးဖြစ်သူရဲ့စီးစိမ်တစ်ဝက်ကိုထူထားတယ်ဘာဘုံမှလိုချင်လို့မဟုတ်ဘူးစီးပွားလုပ်ချင်တယ်လုပ်လို့မရတဲ့နိုင်ငံတွေရှိတယ်ပညာသင်ချင်တယ်သင်လို့မရတဲ့ချင်းတွေရှိတယ်စီးပွားရေးလုပ်လို့ရအောင်ပညာသင်လို့ရအောင်အကုန်လုံးကိုထောက်ပံ့တာဘာသာယုံကြည်လို့မဟုတ်ဘူးလူသားကိုစာနာလို့ကရုဏာဆိုတာဖရာတရားတန်ခါယုံကြည်မှပေါ်တာမဟုတ်ဘူးခင်ဗျာသဘာဝရကိုပေါ်နေတာကိုချင်းစာတယ်ငါလည်းပဲခက်သင်ခဲ့ရတယ်သူတို့လည်းခက်သင်ရမှာပဲဒါပေမဲ့ငါကံကောင်းပြီးတော့စီးပွားအောင်မြင်တယ်လက်ဆိုစကလုံးသူတို့သုံးတာပဲလေသူတို့ကံကောင်းတယ်သုံးတာပဲဒါပေမဲ့တချို့ပုံကိုယ်တွေမှာအဲ့လိုဒီချင်းနေမပေးဘူးငါထောက်ပံ့ပေးမယ်ဘာမှမလုပ်ချင်ဘူးအဲ့ဒီပုံကိုယ်တွေကိုထောက်ပံ့တဲ့ပစ္စည်းတွေသုံးပြီးတော့ပျော်နေတာကိုကြည့်ပြီးတော့မုရိဒာဖြစ်နေတယ်ကရုဏာမုရိဒာဥပက္ခမေတ္တာဆိုတာဘုရားပွင့်မှာပေါ်တာမဟုတ်ဘူးလေဗျာမပွင့်လည်းပေါ်တာပဲမာနသိမကြည့်ဘူးပြောတာပါဒါကဗမာရည်ကလေသူများသိထင်သေးတာပဲပြီးတော့သူလည်းထင်ကြည့်တဲ့တစ်စက်မှမရှိဘူးတော့လည်းနောက်ဒါမှကိုယ်တကားနဲ့ပုံမှုလို့ပါနော်ဘယ်သူကမှထင်မသေးပါနဲ့ကိုကြည့်ကဘာပေါင်း40အထိမြင်နိုင်တဲ့ထိသားလို့ပြောတာတခြားကြောင့်မဟုတ်ဘူးနောက်ထပ်ရှင်းစရာရှိနေဒါပေမဲ့ကိုယ်နဲ့ရှင်းကြည့်ကဘာပေါင်း40မပြောနဲ့ရက်40တောင်မှတ်မိဘူးမှတ်မိတယ်မေ့ကြည့်ပါတနေ့ကဆောင်းကတဲ့တက်ကမေ့ကြည့်တယ်ဩဂုတ်လ20နေရဘာစားခဲ့လဲသင်စားတဲ့ထင်တာပဲဒါမျက်ကြည့်ချက်လူရဲ့ဒီလောက်မိတ္တနေမှာတော့ဘလို့မရှင်းလို့ရမှာအခုဒီကဘာ40ဆိုတာလေတကဘာမှာ64ခန်းရှိတယ်64ခန်းဆိုတာစကားနေနဲ့သာနေတာအမလေးဘဝတွေနဲ့ဆိုနေတာမဟုတ်ဘူးနော်နာယုတ်ကိုပိုင်းခြားတတ်တဲ့ဉာဏ်ကင်းတဲ့အတွက်ပညာအားနဲ့လို့တဲ့ဘာဖြစ်လို့ဒီလောက်ပဲမြင်တာလဲဆိုတော့နာယုတ်ကိုပိုင်းခြားတတ်တဲ့ဉာဏ်မရှိဘူးတဲ့မှန်တာဘောဘုရားတရားဟောတဲ့ခါမှာဒုက္ခကိုမြင်အောင်ကြည့်ခိုင်းတာဒုက္ခကတရားမှမရှိဘူးလေခန္ဓာမှာရှိတာလေအဲ့ဒီခန္ဓာမှာရှိတာကိုမြင်ဖို့ကဉာဏ်လိုတယ်အဲ့ဒုက္ခမြင်ဖို့ကဉာဏ်မရှိနဲ့ဘယ်လိုသွားမြင်မှာလဲဘက်ကသစ္စာဆိုတာကဒုက္ခကိုဖန်ကြည့်ဖို့သမုဒိယအလိုလိုကွာသွားတာဒီတော့ဒါအော်တိုရောက်လာရှင်းနေပဲနော်ဒါပေမဲ့တဲ့သူတို့ကရောက်တယ်လေမသိဘူးပိုင်းခြားနိုင်တဲ့ဉာဏ်နဲ့မရှိဘူးတဲ့ဒါကြောင့်မို့ကဘာ40ထိပဲမြင်နိုင်တယ်တဲ့ကျွန်တော်မျိုးတော်ကလေယုံနာကိုငယ်စဉ်ကာလကတည်းကသင်ခဲ့ဖို့တယ်အခုဒီကဘာ40မပြောနဲ့ကဘာလုံးတောင်မှတ်မိသေးဘူးအဲကြောင့်ကိုယ့်ရဲ့သားတဲ့လူရဲ့လောကမှာအများကြီးပဲအထင်မသေးပါနဲ့အထင်မကြီးပါနဲ့သူများအထင်ကြီးကိုယ့်ကိုယ်ထင်သေးတာလေတူတယ်သူများထင်သေးရင်ကိုယ့်ကိုယ်အထင်ကြီးတာနဲ့တူတယ်
ဒါကြောင့်အပေါ်လည်းမတက်ပါနဲ့အောက်လည်းမဆင်းပါနဲ့မစည်းမပြိပဒါလည်းလက်နေပေါ့နော်လာပြီးပကတိတာဝကပကတိတာဝကဆိုတာစုပန်ခဏမဟုတ်ဘူးပြင်းပြတဲ့ဆန္ဒနဲ့တရားချင်းလို့မဲ့ဖို့ရပြီးရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကိုပြောတာအဲ့ဒါတော့သာသနာတွင်မှာပဲရှိမှာနော်သာသနာ့ဘမှာမရှိဘူးပကတိတာဝကဆိုတာကအခုခေတ်မှာလည်းရှိနေဦးမှာပဲစုပန်ခဏမဟုတ်ဘူးနော်ဆရာကောင်းနဲ့တွေ့တယ်ဆရာကောင်းနဲ့တွေ့တယ်ဘဝနဲ့ဆရာကောင်းနဲ့တွေ့တယ်တရားချင်းဒီနောက်ဆုံးဘဝမှာပါရမီကိုကမ္ဘာနဲ့ချီဖြည့်တာမဟုတ်ဘူးနော်မဟုတ်ဆရာတော်ဆိုရင်ဒီပုဂ္ဂိုလ်တိုင်းကိုမဲ့ဖို့ရစေခြင်းကိုတားကိုဖိအားပေးတယ်စွန့်မှတ်ခိုင်းတာဘာဖြစ်လို့ဆိုတော့ပကတိတဝကတယောက်ကဒီဘဝမှာတံမေကရပြီးတော့ကြားကျင်ဒီဘဝမှာရဟန္တာဖြစ်နိုင်တယ်မကျင့်မဖြစ်ဘူးဒါကြောင့်မို့ကိုယ်ကစုပန်ထားလားမပန်ထားရင်အချိန်တိုင်းရဟန္တာဖြစ်နိုင်လို့လေအဲ့ဒါကိုငါတို့ပါရမီမပြည့်သေးဘူးဘယ်လောက်လုံးနေလို့ပါရမီပြည့်တယ်မပြည့်ပြောတာလေအခုကြည့်ပကတိတဝကဆိုတာကအဲ့ဒီပုဂ္ဂိုလ်ရလေကဘာပေါင်း100မှာ1000တိအောင်မိနိုင်တယ်သူကပါရမီတည်တံဖြစ်ခဲ့တာမဟုတ်တဲ့တူပါရမီဖြစ်ရကာလကိုလိုက်ကြည့်စရာမလိုဘူးဒါကြောင့်ကဘာပေါင်း100မှာ1000တိနဲလာများလာကြည့်ဟိုမှာ40ဒီမှာ100မှာ1000တားกว่าသွားတယ်ဘာဖြစ်လို့ဆိုတော့ဉာဏ်ရုပ်ကိုပိုင်းခြားတတ်တဲ့ဉာဏ်ရှိလို့အဲဒါဥပဒနာကိုကျင့်ပါဥပဒနာကျင့်ပါဆိုတခြားပြောတာမဟုတ်ဘူးဉာဏ်အားကောင်းလာတယ်ဉာဏ်အားကောင်းတဲ့ပုဂ္ဂိုလ်တယောက်ကဘာကိုလှုပ်လို့ပြသူမြတ်တယ်တာကိုတာအခုကြည့်လေအပင်ရတာချင်းတူတူပဲအဲ့ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကသူမြတ်တယ်တာသွားကြော်100 1000နဲ့ဟုတ်မဲ့40ဘယ်လိုမှရှင်းပါလေရှင်းလို့မရဘူးအဲ့ဒါကြောင့်ဒီလိုချင်းဒီတွေကိုပိုင်ဆိုင်မဲ့ကံမျိုးဉာဏ်မျိုးကိုရနိုင်တာမဟုတ်လို့ကံကောင်းတယ်လို့ပြောတာဘယ်တော့ကိုယ်ွယ်နေရလို့တရားကိုယ်ွယ်နေတန်ခါကိုယ်ွယ်နေရလို့မဟုတ်ဘူးကိုယ်ွယ်ပြီးကျင့်သုံးမှကံကောင်းတာလေဘင်းမှာဆွဲပြီးသွားနေုံနဲ့ဘလို့ကံကောင်းမှာဟုတ်နော်ပြီးတော့မဟာတာဝကဒါကြတော့ကဘာတသိပါနေဖြစ်တဲ့ပုဂ္ဂိုလ်တွေရှင်မကတ္တဗတို့ရှင်နုရဒတို့ရှင်အနန္ဒတို့လိုပုဂ္ဂိုလ်တွေပေါ့နော်ကဘာတသိပါနေဖြစ်ခဲ့တဲ့ပုဂ္ဂိုလ်တွေကဒါမဟာတာဝကခေါ်တယ်ဒါကြောင့်သူကကဘာပေါင်းတသိန်းထိအောင်မိနိုင်တယ်ဒီတက်ကြောင့်မရဘူးနော်သူတို့ဖြစ်ခဲ့တဲ့ပါရမီစဖြစ်တဲ့အချိန်ကစပြီးတော့ဉာဏ်ဖြစ်တဲ့ဒီလိုမှတ်မိနိုင်တယ်။အိုဖက်အလုံးသူမသိဘူး။ဥပမာဆိုပါဆိုရှင်အနန္ဒာရှင်အနန္ဒာကဘဒုမတော်ရမြတ်စွာဘုရားလက်ထက်မှာစုပန်ခဲ့တယ်။ဘဒုမတော်ရမြတ်စွာဘုရားအလုံးသူမသိနိုင်တော့ဒီတော့ပဲသူပါရမီဖြစ်တော့ပဲသိမှာပေါ့။ပြီးတော့အေကတာဝကဆိုတာကတင်းတင်ခြင်းနဲ့ကဘာတသိန်းပါရမီဖြစ်တာပြောတာ။အဲကြောင့်ကဘာပေါင်းတင်းတင်ခြင်းနဲ့ကဘာတသိန်းထိပဲမှတ်မိနိုင်တယ်။သူဖြစ်တော့ပေါ့အဲ့ဒါဘဝဒီလောက်ပဲလို့မကဘူးဒီတက်မကဘူးရှိတာဒါပေမဲ့ဒီလောက်ပဲလို့မှတ်မိပြီးတော့ပိစိကဗုဒ္ဓများကဘာပေါင်းနှစ်အသိချင်းနဲ့ကဘာတစ်သိနှစ်အသိချင်းနဲ့ကဘာတစ်သိမဟာတာဝကဧကတာဝကပိစိကဗုဒ္ဓတွေဟာပါရမီဖြည့်ကျက်ခဲ့တဲ့ဘဝအားလေးကိုဆိုပိုင်းခြားထားလို့သူတို့ပါရမီဖြည့်တဲ့အချိန်လောက်ပဲသူတို့သိနိုင်တယ်လာပြီးသမ္မာသမ္ဗုဒ္ဓအလိုရှိသလောက်ကိုတိရတာကပညာတိကပညာဥစားပေးပြီးပါရမီဖြစ်ခဲ့ရင်လေးသိဉာဏ်ကပါတယ်ပြီးတော့ဝိရိယတိကဝိရိယအကုရင်ရှင်းတဲ့ချိန်ကပါတယ်တတ္တာအကုရင်16တဲ့ချိန်ကပါတယ်ကဘာဒီလောက်ပဲရှိတာဘဝဒီလောက်ပဲရှိတာမကဘူးလိုသလောက်ရတယ်ဒါတမ္မာတန်ဖို့နော်ဒီကတော့ဦးဇင်းတို့ပြောချင်တာတော့ဦးဇင်းတို့ကံကောင်းနေတယ်ဉာဏ်ကောင်းလို့ပါဖျားပုံကံကောင်းပါပဲနော်လူကောင်းနဲ့တွေ့ရင်စိတ်ကောင်းပေါ်ပြီးတော့ကံကိုကောင်းလို့ရပါတယ်ဒါပေမဲ့လူကောင်းနဲ့တွေ့တိုင်းဉာဏ်ကောင်းအောင်လုပ်ရင်မရှိပါဘူးသတ္တနာပဒိဋ္ဌိပဲကြည့်ပါလားသူတို့မှဘယ်သူနဲ့မှမတွေ့ဘူးဒါပေမဲ့စိတ်ကောင်းလေးနဲ့ကြိုးစားလို့ကာလဒေဝီလာရည်လို့ဖြစ်လာတယ်ပြီးတော့အာလာဥဒကတို့ဖြစ်လာတယ်သစ္စာတော့သိခွင့်မရှိဘူးကံတော့ကောင်းသွားတာပဲကံတော့ပြောင်းသွားတာပဲဒါပေမဲ့ကံမပြောက်ဘူးကံကိုပြောင်းအောင်ဖြောင်းနေတဲ့အရာကဉာဏ်တစ်ခုပဲရှိတယ်နော်အဲကြောင့်ကံကိုလုပ်တဲ့အခါမှာဉာဏ်ပါပါစေကံပြီးရင်ဉာဏ်ပါတဲ့အတွက်သူမြတ်တဲ့ပို့သားတဲ့ခုကြည့်ပါလားကံနဲ့ဉာဏ်ရှင်းတာပဲလေကံတဲ့ကိုဉာဏ်ထည့်လိုက်တာနဲ့တရားလည်းဖြစ်မယ်တထောင်လည်းဖြစ်မယ်ကံတဲ့ကိုကံမထည့်ရင်40ပဲရအောင်ဟုတ်ပြီနော်ရှေးဘဝခန္ဓာစဉ်ကိုအောက်မိနိုင်ပုံအချင်းရတယ်သာသနာ့ဘတ်တိခန္ဓာအစဉ်ကိုသာအောက်မိနိုင်တယ်ခန္ဓာအစဉ်ကိုလုံးပြီးတော့သုတိပိဋကတိအစွမ်းပြန်အောက်မိနိုင်ဘူးသူတို့ကဘယ်ဘဝဘာ
ဘာဖြစ်တယ်ဒီတော့ပဲသုတိပရိသတ်နေသေးတာလူသေးတာပြောတာမဟုတ်ဘူးလူမွေးတာပြောတာမဟုတ်ဘူးသုတိစိတ်လေးရှိတယ်ပရိသတ်နေစိတ်လေးရှိတယ်အဲ့ဒီစိတ်ဆိုတာနန္တရားကိုဉာဏ်နဲ့မှသိတာဉာဏ်မရှိမသိဘူးကြည့်အမှန်ဥပမာတဲ့ကန်းတဲ့လူတယောက်ဟာသူတယောက်တည်းလူရရကိုမသွားနိုင်တယ်လို့ပဲတဲ့သာသနာ့ဘာဒိဋ္ဌိတွေကလည်းပဲအလိုရှိရခန္ဓာကိုပုံကြောပြီးတော့အောင်မင်းနိုင်ဘူးတဲ့ကန်းတဲ့သူတွေကဒုက္ခတောင်ဝိစားတဲ့ရတွေကိုလက်ကမလွတ်ပဲသွားမှတာနေသွားနိုင်တယ်လို့တဲ့သာသနာ့ဘာဒိဋ္ဌိတွေကလည်းပဲခန္ဓာစဉ်ကိုမလွတ်မှတာနေအောင်မင်းနိုင်တယ်ခန္ဓာကိုကြည့်နေမှာဘယ်ခန္ဓာပြီးဘယ်ခန္ဓာကိုတွယ်ပြီးတော့ကြည့်ရတာတဲ့သုတိပရိသတ်တွေကိုကြိုပြီးကြည့်လို့မရဘူးဘောဆိုတာတခုတည်းမှမဟုတ်ပဲနဲ့ဥပမာဆိုပါစို့ဗျာဦးဇင်းတို့တစ်လမှာရက်30ရှိတယ်သာသနာ့ဘာဒိဋ္ဌိကတိတ်ကနေ30တိအစင်တန်းကြည့်မှသိရတယ်ဒါပေမဲ့တခြားပုဂ္ဂိုလ်တွေနောက်မှလာမဟုတ်အဲ့လိုမဟုတ်ဘူးတရက်နဲ့ကြည့်လိုက်ရတယ်10နဲ့ကြည့်လိုက်ရတယ်မကြည့်နိုင်ရက်နဲ့10လည်းကြည့်လို့ရတယ်ကြော်ပြီးကြည့်လို့ရတယ်ဒါပေမဲ့သာသနာ့ဘာဒိဋ္ဌိကမရဘူး။ကြောင့်ကံသမကြော်လို့မရဘူး။ဉာဏ်သမကြော်လို့ရတယ်ဆိုတော့မမေ့နဲ့နော်။ဉာဏ်ကောင်းသင်ပေးတဲ့သာသနာရေးမှာနေပြီးတော့ကံကောင်းလို့နေမှားမှာပေါ့။နော်။ကြည့်အောင်ပဂတိတာဝကနဲ့မဟာတာဝက။ပဂတိတာဝကနဲ့မဟာတာဝကတွေကခန္ဓာစဉ်ကိုလည်းပဲအောင်းမိနေတယ်။သုတိပရိသတ်တွေဆိုရဖြစ်တယ်ပဲ။ကြောင်းရွှေပြီးအောင်းမိနေတယ်။ကြော်ပြီးလည်းကြည့်နေတယ်။ခန္ဓာတစ်ခုပြီးတစ်ခုစဉ်တန်းလည်းကြည့်လို့ရတယ်။အဲ့လိုမဟုတ်နဲ့ကြော်ပြီးကြည့်မယ်ဆိုရင်ရတယ်။ပြီးတော့အကတာဝကနဲ့ပိစိကဗုဒ္ဓအကတာဝကနှစ်ပါးနဲ့ပိစိကဗုဒ္ဓရှင်သူမြတ်တွေကခန္ဓာစဉ်နဲ့လုံးเสียလို့တော့ဘူးတဲ့။ဘာဖြစ်လို့ဆိုတော့ဘဝတစ်ခုရဲ့သုတိကိုမြင်ရင်ပြည့်တဲ့နေကိုလည်းမြင်တယ်။ဒါဆိုရင်ဘဝတစ်ခုမှာမှတ်ကြည့်လိုက်သုတိနဲ့ပြည့်နေပဲရှိတယ်။ဘဝတိုင်းဒီလိုပဲ။လက်ကြည့်နေစရာလို့တော့ရှင်းလာမှမင်းလည်းတို့ကြတော့သူသိတာသုတိနဲ့ပြည့်နေ။အော်သုတိရှင်သိမှာပဲ။ပြည့်နေရှင်ဝေးမှာပဲ။ဒါဆိုဘဝဆိုတာသုတိနဲ့ပြည့်နေပဲရှိတာပဲ။ခန့်ချင်တယ်။အဲ့လောက်ခန္ဓာကြီးစံမလို့လူဖြစ်လားနှိုက်ဖြစ်လားခွေးဖြစ်လားကြီးစံမလို့ပြီးတော့အခြားဘဝတစ်ခုရဲ့သုတိကိုမြင်ရင်ပြိဿတွေကိုလည်းမြင်တယ်သေတာမြင်တာနဲ့မွေးတာကိုတမ်းမြင်တယ်ဒီလိုမျိုးသုတိပြိဿတွေကိုကြောင်းရွှေပြီးမြင်တော်မူတဲ့စွမ်းရည်ရှိတယ်ဒါဉာဏ်နဲ့မှမြင်တာတော့အဲကြောင့်ဉာဏ်ကောင်းအောင်ဘုရားအားထုတ်ကြကံကောင်းအောင်ဆိုတမာတိကိုထူထောင်တမာတိမရှိဘဲနဲ့ဒါနလို့ဒါနမမြင်ဘူးတမာတိမရှိဘဲနဲ့သီလဆောက်ပြီးသီလမမြင်ဘူးတမာတိမရှိဘဲနဲ့တရားမမြင်ဘူးတမာတိကတိတ်ရည်ကြီးနော်130သွားမယ်တမ္မာတန်ဗုဒ္ဓဘုရားရှင်တွေကခန္ဓာစဉ်နဲ့ပြောစရာကိုမလိုတော့ပါဘူးသုတိပြည့်တဲ့လူအဖြစ်ပြောင်းရွှေ့ပြီးဒီဆင်ခြင်စရာလည်းမလိုဘူးတဲ့ဘာဖြစ်လို့ဆိုတော့ဘုရားရှင်တွေကကမ္ဘာမှာများစွာမှာအထက်အောက်အလိုရှိရဌာနမှန်တယ်ညချင်းရှားသိနိုင်တဲ့စွမ်းရည်ရှိလို့ပဲသုတိကိုကြည့်တယ်လည်းမလို့ပြိဿတွေကြည့်တယ်မလို့ဒီကိုသိနေတာသုတိရှင်ပြိဿတွေရှိမှာပဲသုတိရှင်ပြိဿတွေရှိမှာသွားကြည့်စရာမလိုသိနေအဲ့ကြောင့်ပြောတယ်မလားပညာရှင်တွေကကြည့်တာတဲ့တွေ့ကြည့်တာမှန်တယ်ဆိုတာဒါပဲသွားကြည့်စရာမလိုဘူးဥပမာတဲ့ပေရလဆိုတော့ပြုတ်ထားတာတေပေရလ30အထက်မှာ2 3 4 5 6 9 8 9ရှိတယ်ဟောတိတဲ့ပုဂ္ဂိုလ်တွေပြောတာပါမသိဘူးဆိုရင်တေကနေတော့30ရတယ်ဟုတ်ပြီနော်ပေရလမြုပ်ထားတဲ့ပါဠိကိုချုံပြီးတော့ကြည့်တယ်လို့တဲ့ကဘာမများစွာကိုချုံပြီးတော့ကြည့်နိုင်တော်မူတယ်တင်းနဲ့30တွေ့တာနဲ့အထက်မှာရှစ်ခုမြုပ်နေတန်းသိတယ်အလိုရှိရကဘာအလိုရှိရဘွားတွေကိုလည်းပဲစတိတ်ခုံကြောပြီးတော့ကြည့်နိုင်တယ်ပေါ့နော်ဒီလိုပဲအောင်မေးဆင်ခြင်တဲ့နေရာမှာလည်းပဲသရဘင်္ဂဖေယသရဘင်္ဂဖေယပြီးတော့အလောင်းသရဘင်္ဂဖေယအလောင်း40ပြည့်လွတ်လိုက်တဲ့မြားလို့မြည်သည့်တက်ခက်နိုဝဲတစ်ပင်စတဲ့အရာကိုမှမထိမငြိပဲနဲ့ပြည့်မှတ်ကိုချော်လင်းချက်မရှိပဲနဲ့လိုရပြည့်မှတ်ကိုသာချီရောက်အောင်ပြည့်နေတယ်လို့ပဲသရဘင်္ဂဖေယအလောင်း40ဘွားတော့ကလေးကတော်တော်ကျွမ်းလာပြီဒါကြောင့်မို့ဒီတေရမင်းဘဝရောက်တဲ့ခါမှာလေးတက်ကိုသူပြတာအတန်ကြတာနဲ့ပြမကိုနှောင်ပြနေတဲ့စွန့်ရည်အများကြီးအခုဆိုပါလို့ဗျာတောတောင်ကိုသူကဖြတ်ပြီးပြရတောတောင်ဖြတ်မယ်ဆိုကြတဲ့ကဗျာသိပင်လည်းရှိမယ်သိပလည်းရှိမယ်ပြမကဟိုဘက်တောင်ချင်မှရှိမှာပေါ့အဲ့ဒီပြမကိုဖြတ်ပြမယ်ဒါပေမဲ့သိရလည်းမကြည့်စရာ
သိကလည်းမထိစေရအောင်ဒါပေမဲ့ပြမှောက်လည်းကြည့်ရမယ်လွယ်မလားလို့သိကြည့်ပါကိုတော့မလို့လေဒါမှမဟုတ်လွယ်တယ်လောက်ခဲ့တာလည်းကြည့်ရောခဏပြိဿာကရှင်းသမျှဆုံးနေတာကိုကြတော့မဟုတ်ဘူးအရှာတာပိုက်ဆိုင်တဲ့မှာပဲတန်ငယ်ဆုံးလေဆို100 တန်း200 တန်းအဲ့တော့စဉ်းစားကြည့်တယ်100 တန်းပြီးအောင်200 တန်းပြီးအောင်ဒါနလောက်တာမှဆိုတော့ကိုကနေတော့ပြောတော့လောက်ခက်ပါနော်အဲ့ဒါကိုလည်းနှိုင်းနေသေးတယ်ရှေ့ဘဝခန္ဓာစဉ်ကိုအောင်မေးတဲ့နေရာမှာမြင်ပုံအလင်းရောဥပမာသတ္တနာပတ္တိတယောက်စီကိုသူကရှင်းပြတယ်နော်ဒါနဲ့ပတ်သက်ပြီးမိထားဖို့လည်းဗျမနည်းဘူး1986 1988 1990 1991 1999 2005 2006နဲတာမဟုတ်နော်ဒီအုပ်စုကိုမေးတာရှေ့ဘဝခန္ဓာစဉ်ကိုအောင်မေးတဲ့နေရာမှာမြင်ပုံအလင်းရောဥပမာနဲ့ပတ်သက်ပြီးသတ္တနာပတ္တိပဂတိတာဝကမဟာတာဝကအခတာဝကပိစိကဗုဒ္ဓသမ္မာသမ္ဗုဒ္ဓနဲ့ပတ်သက်ပြီးထားတာ1986 1988 1990 1991 1999 2005 2006ကြည့်အောင်သတ္တနာပတ္တိတွေကပုပ္ပနိဝါဒနုတ္တိအဘိညာဉ်နဲ့ရှေ့ဘဝခန္ဓာစဉ်ကိုမြင်တဲ့နေရာမှာပိုဇွန်ကျုအယောင်နဲ့တူတူပဲပိုဇွန်ကျုကသူခန္ဓာကိုတော့မြင်တာပေါ့သူမြင်ခန္ဓာကိုမြင်ရဖို့ပိတိပြောနေအော်အလင်းတော့ရှိတယ်မှန်တယ်လေဒါပေမဲ့အမှောင်ကိုသူမဖြောင်းနိုင်ဘူးဒီတိုင်းပဲသတ္တနာပတ္တိတွေကဉာဏ်အလင်းမပါတဲ့သူပဲသူတို့ခန္ဓာလောက်ပဲမြင်တာလောကကြီးကိုအလင်းအောင်မပေးနိုင်ဘူးတဲ့ပြီးတော့ပဂတိတာဝကကြတော့ပုပ္ပနိဝါဒနုတ္တိအဘိညာဉ်နဲ့ရှေ့ဘဝခန္ဓာစဉ်ကိုမြင်တဲ့နေရာမှာစီမီအောင်နဲ့တူတယ်နည်းနည်းတော့လင်းလာပြီစီမီအောင်ဆိုတာတော်တော်ရောသိတယ်ဗျဒီနစီလေးထည့်ပြီးတော့မိသားလေးနဲ့မိကြည့်တိုင်းလင်းတော့လင်းတယ်ဒါပေမဲ့အများကြီးမလင်းဘူးအနားမှာထိုင်တဲ့လူတော့ပဲမျက်နှာမမြင်ဘူးနော်အောက်မှာရှိလူတွေထိုင်နေပါလားဘယ်သူထိုင်တာမသိဘူးလူတွေထိုင်နေပါလားတော့သိတယ်ခုနပူဆုံးရောတော့ရှင်းတယ်ဘယ်သူဘာရှိတယ်မသိဘူးအလင်းလေးပြပြပဲမြင်တယ်ဒါပေမဲ့ဘာပဲပြောအနားမှာထိုင်တဲ့လူအားလုံးတော့လူရှိတယ်လို့သိနိုင်တယ်လေမျက်နှာတော့မသိနိုင်ပြီမဲ့လို့နော်အဲကြောင့်ပဂတိတာဝကကျတော့စီမီအောင်နဲ့တူတယ်မဟာတာဝကကြတော့ပုပ္ပနိဝါဒနုတ္တိအဘိညာဉ်နဲ့ရှေ့ဘဝခန္ဓာစဉ်ကိုမြင်တဲ့နေရာမှာမေရှုတစောင်းအကြောင်းနဲ့တူတယ်တဲ့တော်တော်လင်းသွားပြီဗျာမျက်နှာလည်းမြင်ပြီခန္ဓာလည်းမြင်ပြီဘယ်နှယောက်ရှိတယ်တန်းစီမြင်တယ်လို့ပေါ့ဧကတာဝကနှစ်ပါးဧကတာဝကတွေကြတော့တဲ့တောက်ရှုကျန်နဲ့တူတယ်တော်တော်လေးကိုလင်းနေပြီပေါ့ဗျပြီးတော့ပိစိကဗုဒ္ဓသူတို့ကြတော့လာရောင်နဲ့တူတယ်တဲ့လာတဲ့နေရာမတူဘူးဒါမဲ့နောက်ထပ်သာတဲ့သားရနေရှိတယ်နေရတော့ဘယ်နေရာမှာရှိအမှောင်ဆိုမရှိသေးရဘူးမြင်ရမယ်ခုလာတော့ခုနေရာတစ်ဝက်မှာတော့လင်းနေတာပဲဒါပေမဲ့တစ်ပင်ဟိုဘက်မှာမရှိသေးဘူးမသိဘူးမသိနိုင်ဘူးကြည့်လိုက်ဟုတ်လားကြည့်ညဘက်ဆိုရင်ပုပ်ပုပ်ပဲအကြီးရှိတယ်ဟိုဘက်မှာမရှိတယ်ဆိုကြည့်တယ်တရက်ပဲရှိမှာဒါကြည့်ရနော်ပြီးတော့သမ္မာသမ္ဗုဒ္ဓသူကြတော့နေဝန်းရဲ့အကြောင်းနဲ့တူတယ်တဲ့ဟိုးမြစ်တွေကစလင်းထိုင်နေအောင်မြင်ရတာတဲ့နေရာကြည့်လိုက်ချင်းရှာကိုမြင်ရမယ်ဟွာတာပေါ့နော်မှတ်တာပါပိုဆုံးကျူရဲ့စီမီရောင်ရဲ့မရှုတစောင်းရဲ့တောက်ကျူကျဲရဲ့လာရောင်ရဲ့နေရောင်ရဲ့မေးထားတာနော်ဟောဘာရောင်လဲဆိုဘာရောင်မှမရှိဘူးဥမာတော့ဘာရောင်မှမရှိဘူးပိုဆုံးကျူသွားတယ်မသိနဲ့နော်ဥမာကဘာ40လောက်မြင်တာဟုတ်ရှေ့ဘဝခန္ဓာစဉ်ကိုအောင်မေးတဲ့နေရာမှာနှိုင်းရှင်းဖို့ဥပမာဒါလည်းမေးဘူးတယ်2008ကသတ္တနာပတ္တိတို့ရဲ့ပုပ္ပနိဝါဒနုတ္တိအဘိညာဉ်နဲ့ရှေ့ဘဝခန္ဓာစဉ်ကိုမြင်ပုံဟာကန်းတဲ့လူတယောက်တောင်ဝိကိုဆွဲကမ်းပြီးစန္ဒဘောသွားတာနဲ့တူတယ်ဘူတိုဝါမှန်မြောက်ဘူးဘူဝါတူဒါမဲ့သူတော့တင်းပဲသွားမြင်မတော့သွားလို့မရဘူးပဂတိတာဝကကြတော့တဲ့ပဂတိတာဝကတို့ရဲ့ပုပ္ပနိဝါဒနုတ္တိအဘိညာဉ်နဲ့ရှေ့ဘဝခန္ဓာစဉ်ကိုမြင်ပုံဟာတေလုံးတစ်လုံးတစ်ခုတည်းခင်းထားတဲ့ချောင်းနဲ့တရားကိုဖြတ်တာနဲ့တူတယ်တဲ့စင်ရှားရောရှိတယ်ဒါမဲ့ကြီးတော့ဆိုင်ရမယ်ပြီးမဆိုင်ပြောကြမှာပေါ့မဟာတာဝကတို့ရဲ့ပုပ္ပနိဝါဒနုတ္တိအဘိညာဉ်နဲ့ရှေ့ဘဝခန္ဓာစဉ်ကိုမြင်ပုံဟာလူ4-5ယောက်သွားလောက်နိုင်တဲ့ပြင်ချက်တွေခင်းထားတဲ့တရားကိုဖြတ်တာနဲ့တူတယ်ပြီးတော့ဧကတာဝကနှစ်ပါးတို့ရဲ့ပုပ္ပနိဝါဒနုတ္တိအဘိညာဉ်နဲ့ရှေ့ဘဝခန္ဓာစဉ်ကိုမြင်ပုံဟာလှဲတစည်းတာဖြတ်သွားလို့တဲ့လှဲလန်းတရားပုံမှာသွားတာနဲ့တူတယ်တ
Physical Buddha Shimado, a pony was another opinion, and she was kind of near one jar. Lu Amiantoa, Laya, do one land Jibo, Warane, to that. Tamadamura Passion, a pony was another opinion, and she was kind of near Bonjaro. Less it necessary, don't second, to be in a Tuala Logan, then Lamua, Warane, do it. Lambo, Chejamani, Nibido Nanjina. I don't cheer Indian. Let's see Bonga, what we are, no? Hello, Gidel Nero, Commander of the Yamaship. Langian and refusing Jella. Did I made the name in Yam. Another day, you are a book of you, sir. Another day, Kanda Saint Apelago. So deep Britain is one Apelago. I send Labi, Ombijindo, Prince of Taded. Pagridawaga, Pogo, Jubido, Adibogo, do ye, open the water, another day, go, Cowba. Nina Bogo, and Naive, talking about the Gida Shide. Tabime, open the water, another day, so there's a common part, another day, and there's all Pagridawaga, Jude. Open the water, another day, Benny. Pila Bombono. Obeni was another day being of Pisilu, the Yogi Bogo, Adigamaka, Bogo, Pimesui, Amazon Yada Bogosui. So that be the car, senior to Chinkabido, Pima Ayuma, Pekwaga, Kamata Ayumada, says a tabi, to Bozrazan, Sendai Winzabi, Chica Paragazan, Pisiam, to Bozrazan, Navashi. Sendai, Ramazan, Ludiazan, Tadias and Skrodazan, Joanji on Winzala. Pido, Arubazan, Liba. Pido, who wins army, who kisses me a benny, a chicken, or Chisiame, Kaji, Eddie a chicken, Paragazama Tabido, Sam Winza, me a chinga, now some time Kedago, no name Siame. Pido, time boat at when they are kingable, John Henry the wingable, the bathing and go, they don't meet they see some can double, some can play the cable, some can run the sudden wing cable, Jama Saturn, Quabo. Zerido, body benigo, Chico Uchabo, the way you give the way seekable, the way you demand you mean not takeable, both Modoyan and Bullet, Longan Kisamia, the Goyan and look at the Longan Kisamia, new and look at the Longan Kisamia at the same time, Longiame. Now be so kind. The Shiga, who's in the Benachile, and I, Masen and Lishin. So Boni was on notice, and I got a move. Mapitra Giramo, Chipita Gira. That's when now can get a kama, Nana Nazat Donga, Nana Nazatica, Nana Nazatica, Nana Nazaga, at Tukuzi behind. Arama Senami Mambo. To one, Yankaregani, the Kuzinji. Zanya, Benyan Wu, Chibu, tying dead, Nianino, Yasinchina. I did a young Aya with that chin, now can something. Philomen no messenger Muhara, Tama Bagadi, say she to Abin. Foreign Chishana married. How done? Hope Yangila, but then I don't follow her. Now can so be Kilo Yadi. Now, Bogona don't end. Briga the Mari says she does not go with Chishan foreign our board. The girl load long messenger and the Yama, Kesacho, Mopolo, Machisha, Chinime, Sui, Paragazan, Yamazan. Samata of Pian, no messenger, Kanji. Now, Pians, Chile, Machisha, Yala. Yanwiza, baby and so. Pido, among my mitonado, Chinsha, Pola, Valley. Pido, Permanid, there is no message to the Italian Sadi, say yes, and say the la, that net down, you look at the Kisado, not being sent. That is a Pian Saint Jean, Malay. Elderly, we talk about Miazo, Jim, Bogo, who want to cool to Sato Giamma. Nines necessarily, the she boy a Britannic color down, no message meaning, Britannic Jodo. She was to the Kanama, pick a young no message. As no. For what the woman, Britannic Pitty, the woman, thinking like now with the Soviet. Lizama. I listen not enough, so for one, but the people, the one out that he. We might not what check, can say, below one, Malay. No. In your time, the yogi, in your time, the yogi, Pimasuna, Pramata Jane, then. Britain with John, the Sudikanama Pigget and Nayogo, on your goodness and she, Yan going. Section 10 in your honor, the yogi, in your honor, the yogi book of Pimasuna, they was to be a Piatana, 2 days of big home tart and Nialu among the Pili, Pido, Niabu. The Wama, and we are by them, and didn't indicate out of theatre.
ဒါပေမဲ့ဟိုဘက်ကိုပြန်ချိတ်တဲ့အခါမှာမောင်မဲနေရောမမြင်နိုင်ဘူးတဲ့။ဘာဖြစ်လို့လဲဆိုတော့ရှေ့ဘဝမှာဖြစ်ခဲ့တဲ့နံရုပ်တွေဟာအကျွင့်မဲ့ချုပ်တက်ပြီးဖြစ်လို့တဲ့ဟုတ်တယ်လုံးဝမရှိတော့ဘူး။ပြာပြည့်ပြီးတော့ပျောက်သွားပြီးတော့ပြန်ကြည့်ရတာခက်နေတာ။ကံတဲ့ကြောင့်ဖြစ်တဲ့အချမ်းနံရုပ်များဆက်လက်ပြီးဖြစ်ပေါ်နေလို့အကြောင်းတစ်ချက်အတိတ်ကခန္ဓာကလုံးဝကွဲပြောက်ပြီးတော့ဒီဘဝမှာခန္ဓာအသစ်ပေါ်နေလို့ပြန်ကြည့်ရတာခက်တယ်။အဲ့ဒီလိုအချိန်မျိုးမှာယောဂီပုဂ္ဂိုလ်အနေနဲ့လက်လျှော့ဝင်ချတာမျိုးမလုပ်သင့်ပါဘူးတဲ့။ငါမြင်မှမမြင်ရတာမကြည့်တော့ပါဘူးမလုပ်ပါနဲ့တဲ့။ဘာရကစားကိုပြန်ဝင်စားဇမထနှုတ်သက်ဆင်ခြင်းကိုအကျဉ်းချင်းလုပ်မယ်တော်ခက်တယ်။ပြန်လို့ဒီလိုမျိုးနှုတ်သက်ဆင်ခြင်းတဲ့နေရာမှာလည်းပဲပေါ်လွင်ချင်းရှားပြီးကိစ္စတိုင်းကိုပြန်လဲနှုတ်သက်ဆင်ခြင်းရမလို့တော့ဘူး။ချင်းရှားရင်တော့မကြည့်နဲ့တော့တဲ့။ချင်းရှားတာကိုကြုံလို့တော့မချင်းရှားတာကိုသာနှုတ်သက်ဆင်ခြင်းပါတဲ့။အဲဆိုရင်ဆိုပါစို့အခုသုံးနိုင်ထိုးပါမယ်။တဏှာကဘာလုပ်ခဲ့လဲ။တဏှာကဘာလုပ်ခဲ့လဲ။ချင်းရှားရင်ကြည့်နေတော့မနေ့ကငါဘာလုပ်ခဲ့လဲတန်းကြည့်လို့ရတယ်။ဒီနေ့နဲ့နောက်ဆုံးမှာပရိသတ်တွေကိုသာဆင်ခြင်တဲ့ဒီဖြစ်လာလိမ့်မယ်။ပရိသတ်တွေကိုဆင်ခြင်ရတဲ့မကြခင်မှာပဲအဲ့ဒီပရိသတ်တွေကိုကြော်ပြီးတော့အတိတ်ဘဝသုတိခဏမှာဖြစ်ခဲ့တဲ့နာယုတ်ကိုအာရုံပြုနေတဲ့စွမ်းရင်ပေါ်လာလိမ့်မယ်။ဒါမှဘဝကိုဆက်လို့ရမှာပေါ့။မြတ်သက်လေးဥပမာအဖြစ်အိမ်ဆောက်ဖို့အတွက်တစ်ခုတ်တဲ့ယောက်ျားတစ်ယောက်အလွန်ကြီးမားတဲ့တစ်ပင်ကြီးတစ်ပင်ကိုခုတ်ဖြတ်တဲ့ဆိုပါစို့။အကိုင်းအချုပ်ကိုခုတ်ဖြတ်နေစဉ်ပစိန်ပျက်စီးသွားတဲ့အတွက်စိတ်ပြအားလျှော့တာမျိုးမလုပ်သင့်ပါဘူး။တစ်ခုတ်လုံးငန်းပြီးစီးရတဲ့ဘွဲဖို့သွားပြီးတော့ပစိန်ကိုပြင်ဆင်ပြီးဆက်လက်ပြီးခုတ်ဖြတ်နေရမှာတဲ့။ခုတ်ဖြတ်နေစဉ်အတွင်းမှာပစိန်ပျက်စီးသွားတဲ့ပြန်လေပြုပြင်ပြီးတော့မပြတ်မချင်းဆက်လက်ပြီးခုတ်နေရမှာပေါ့တဲ့။ဒါပေမဲ့ခုတ်ဖြတ်ပြီးသားအကိုင်းခက်တွေကိုတော့နောက်ထပ်ခုတ်စရာမလိုတော့ဘူး။ဟုတ်တယ်လေခုတ်စရာမလိုတော့သိပြီးတယ်မလို့တော့လောက်စရာမလိုတော့မခုတ်ဖြတ်သေးတဲ့တစ်ကိုင်းခက်ကိုသာဆက်လက်ပြီးခုတ်သွားမယ်။ဒီလိုမျိုးဇွဲလုံးလာနဲ့ခုတ်ဖြတ်ခဲ့မယ်ဆိုရင်နောက်ဆုံးမှာအလွန်ကြီးမားတဲ့တစ်ပင်ကြီးလည်းပဲလက်ပြိုကျပြီးအလိုရှိရာသိကိုရရှိသလိုပါပဲချင်းခွက်သူဥပမာကောင်းရည်သူဥပမာတွေကိုလည်းဒီနေ့နဲ့မှန်တယ်ပရိက္ခတမတိဉာဏ်နောက်ဆုံးထိုင်နေပုံကိုနှုံးနဲ့ဆင်ခြင်တဲ့အချိန်ကစပြီးတော့ဝိနည်းတွေဖြစ်ခဲ့တဲ့နှံရုပ်တွေကိုအာရုံပြုပြီးတော့ဖြစ်ပေါ်လာတဲ့ဉာဏ်ကိုဟုတ်ပေနိဝါဒလို့ခေါ်သေးဘူးတဲ့အဲ့ဒီချိန်မှာပရိက္ခတမတိနဲ့ရှင်းတဲ့ဉာဏ်လို့ပဲဉာဏ်ပဲဖြစ်နေသေးတာတဲ့ကေစီဆရာတွေကတော့အဲ့ဒါကိုအတိတန်တဉာဏ်လို့ခေါ်တယ်ဒီဆိုတာရူပဇာဉာဏ်ကိုရည်ရွယ်ရမရောက်ပါဘူးတဲ့ဒီလိုမျိုးပြိဿတွေကိုကျွန်တော်အတိတ်ဘဝသုတိခဏမှာဖြစ်ပေါ်ခဲ့တဲ့နာယုံအောင်ပြုတော့မတော်ရဝိဇံပရိကဥပ္ပဇာနုလုံးဘုဒ္ဓဘုဆိုတဲ့ဥပ္ပဇာဇောမြတ်ဆောပြီး၄ချိန်မြောက်၃၅ချိန်မြောက်မှာရူပဇာစရောဒဇံအပ္ပနာစေဖြစ်ပေါ်လာလိမ့်မယ်အဲ့ဒီအပ္ပနာစေနဲ့တကွာဖြစ်တဲ့ဉာဏ်ဟာပုပ္ပနိဝါဒဉာဏ်လို့ခေါ်တယ်အဲ့ဒီဉာဏ်နဲ့တူရှင်ပေါ်ရှင်ပဲဖြစ်တဲ့တတိယပုပ္ပနိဝါဒနုတတိလို့ခေါ်ပါတယ်ဒါကတော့ပုပ္ပနိဝါဒနုတတိပင်ဖြစ်ပေါ်ပြီးတော့ခန္ဓာစဉ်ကိုအောင်မေ့ပုံပေါ့နော်ဘဝတစ်ခုကိုအောင်မေ့တာနှစ်ခုသုံးခုစသည်ဘဝ30 20ဘဝ1000ဘဝ30သိန်းတဝတ္တကများစွာဝိဝတ္တကများစွာတဝတ္တဝိဝတ္တကများစွာတဝတ္တဝိဝတ္တဆိုတာကိုကျွန်တော်ကဘာပြက်တဲ့တိုင်းတည်နေတယ်ကဘာပြင်းတယ်ပြီးတော့ပြင်းတဲ့တိုင်းတည်နေတယ်ပြီးတော့နေတယ်အခုလုံးစုံနေတဲ့ဆင်းအောင်ဒီလိုမျိုးအောင်မေ့ဆင်ခြင်တဲ့နေရာမှာလည်းပဲဒီမိသောဘဝမှာငါဒီနာမည်ရှိခဲ့တယ်ဒီမျိုးနွယ်မှာဖြစ်ခဲ့တယ်မျိုးနွယ်ဆိုတာအခုဆိုရင်ကရင်ပေါ့တရားဆိုရင်တရားပေါ့အဲ့ဒါမျိုးနွယ်ပဲနာမည်ကတော့မောင်ဖြူမျိုးနွယ်ကတော့ဗမာအဘုန်းကြီးရိုက်တယ်လို့ပေါ့လို့ပြီးတော့ဒီလိုမျိုးအကြောင်းဆင်းအောင်ရှိတယ်ဒီဘဝမှာတော့ငါတာမယ်ဟိုဘဝတော့အသားဖြူတယ်စသည်ဖြင့်ပေါ့နော်ဒီလိုမျိုးအစားတွေစားခဲ့တယ်ပေါ့ချမ်းသာဆင်းရဲကိုခံစားတယ်အသက်ပိုင်းခြားရှိခဲ့တယ်ငါအဲ့ဒီဘဝသုတိခဲ့ပြီးနောက်ထပ်ဘဝတစ်ခုဖြစ်ပြန်တယ်အဲ့ဒီဘဝမှာလည်းပဲဒီနာမည်မျိုးနွယ်အဆင်းရောင်းအစာရချမ်းသာခြင်းအသက်ပိုင်းခြားရှိခဲ့တဲ့စသည်ဖြင့်ညွှန်ပြစရာအချင်းရနေတဲ့ဘဝများစွာမှာနေထိုင်ခဲ့ဖူးတဲ့ခန္ဓာစဉ်ကိုအစင်မပြတ်အောင်မေ့ဆင်ခြင်မှုကိုခန္ဓာစဉ်ကိုအောင်မေ့တယ်လို့ခေါ်တာပါတဲ့အစင်တိုင်းဘာဆိုမေ့ကြည့်ငါပါစားတယ်ငါပါလို့နာမည်ဘလို့စသည်ဖြင့်ပေါ့နော်အဲ့ဒီမှာဦးဇင်းတို့ပုပ္ပနိဝါဒနုတ္တိဘိညာဉ်နဲ့ဇာတိတရဉာဏ်ရောတယ်ဇာတိတရအတိတ်ဘဝမှာနေခဲ့ဘူးတာမြင်တတ်တယ်ဘဝမြင်နေရှိတယ်နှစ်ဘဝမြင်နေရှိတယ်သုံးဘဝမြင်နေရှိတယ်လေးဘဝမြင်နေရှိတယ်ငါးဘဝလည်းပဲနော်ကဘာနဲ့မဆိုင်ဘူးပုပ္ပနိဝါဒနုတ္တိအဘိညာဉ်ကြတော့ကဘာနဲ့ချီပြီးမြင်နေတယ်ကဘာနဲ့ချီရင်ဘဝကအိုးဂရေနဲ့ချီရှိမှာပဲဘဝဒါပေမဲ့ဇာတိတရဉာဏ်ကြတော့မြင်မြတ်ဆဆမမြင်ဘူး
ဦးဇင်းတို့တရားတော်ဆိုရင်ပေါ့နော်14ဘွားလောက်ထိမြင်ခဲ့တဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒီပုဂ္ဂိုလ်ကတော့ရှင်ကျန်နန္ဒာဖြစ်မဲ့ခုနဘွားလည်းမြင်တယ်ဖြစ်ခဲ့ပြီးတဲ့ခုနဘွားလည်းမြင်တယ်သူကြတော့သူစမ်းတယ်အခုလူလောကမှာဦးဇင်းပြုတ်ရတဲ့မှာဆိုတော့3ဘွားကိုမြင်တဲ့ပုဂ္ဂိုလ်ရှိတယ်3ဘွားတဘွားသမားတွေနှစ်ဘွားသမားတွေအများကြီးတွေ့ရတယ်ဘောတော့ပဲဘွားမှမှတ်ပြီသူတို့မေးကြည့်တယ်မင်းတို့ဘယ်လိုမြင်လဲလို့သူတို့ထူးဆန်းတာတယောက်နဲ့တယောက်တော့မတူဘူးစိတ်ရခံစားမှုပေါ်မူတည်တာလည်းရှိတယ်ပြီးတော့သဘာဝရဲ့ပြောင်းလဲမှုလည်းရှိတယ်တချို့ကြတော့ဒီမိုးအုပ်ပြီးတော့လေပြင်းတွေတိုက်ပြီးတော့မိုးတွေဖြစ်ရွာပြီးဆိုတာ ਨੇ ရှင်များရုပ်ရှင်ကြည့်သလိုပဲတဲ့အဲ့ဒီဘဝမှာနေခဲ့တဲ့ပုံစံတွေပြီးတော့ရှင်သန်ခဲ့တဲ့အကုန်ပြန်မြင်တယ်တဲ့အဲ့လိုလည်းရှိတယ်ဦးဇင်းတို့တော့ဘာမှမြင်လူအားရတဲ့မှာဦးဇင်းတို့ပါတယ်အဝိဇ္ဇာဖုံးတဲ့နေရာမှာအတိတ်ကိုဖုံးတာရှိတယ်အနာဂတ်ကိုဖုံးတာရှိတယ်အတိတ်ရောအနာဂတ်ကိုနှစ်ခုစလုံးဖုံးတာရှိတယ်ဦးဇင်းတို့ကနှစ်ခုစလုံးဖုံးနေတာမှာပါတယ်တချို့ကအတိတ်ကိုဖုံးတာရှိတယ်ဒါပေမဲ့အနာဂတ်ကိုမြင်တယ်တချို့အနာဂတ်ဖုံးတာလည်းအတိတ်ကိုပြန်မြင်တယ်ပုပ္ပနိဝါဒလို့တိဘိညာဉ်ကြတော့အတိတ်ကိုပြန်မြင်တယ်အနာဂတ်ကနောက်ထပ်လာလိမ့်မယ်အနာဂတ်လည်းမြင်မှာဦးဇင်းတို့ကြတော့အတိတ်ကိုလည်းမသိဘူးအနာဂတ်လည်းမသိဘူးဒါကြောင့်မို့ဒီကတည်းကလေးပြောသလိုပဲဘုရားမေးတယ်လေဘယ်ကလာတယ်လဲမသိပါဘုရားဘယ်လိုတော့ဦးဇင်းတို့ပြောတာဘယ်ကလာမသိဘူးဘယ်တော့မှမသိဘူးဘာမှမသိဘူးအဲကြောင့်မသိလို့ပြင်ရတာပေါ့သိရင်များပြင်ရမလို့ဘူးလေမင်းဝရဘာလဲမှလည်းမသိဘူးလေမင်းဒီလောက်အားလာတော့စာမမတတ်တာအားလာပြောမှာပေါ့မင်းပြောပြလေကွာငါလည်းမသိဘူးအဲ့လိုလူတွေနဲ့တွေ့နေတာအဲ့တော့ဘာလို့မှလဲသိတဲ့လူလည်းမရမှာပဲသိတဲ့လူဆိုတာကဘုရားစာရဲ့အရိယသူတော်ကောင်းတွေပေါ့သူတို့ကဘဝကိုဖြတ်သန်းခဲ့ဘူးလေအပဲဆိုတာဘလို့နေတယ်လူဆိုတာဘလို့နေတယ်နတ်ဆိုတာဘလို့နေတယ်ပြမဆိုတာဘလို့နေတယ်သူတို့မေးကြည့်ရတာအဲဆိုရင်လူနဲ့နတ်ဖြစ်ဖို့အတွက်သူ့မှာလက်မှတ်ရှိပြီးသားဒါနနေပြီးတော့သီလမမြဲရင်လူဖြစ်မယ်ဒါလက်မှတ်တစ်မျိုးဒါနများပြီးတော့သီလမြဲရင်နတ်ဖြစ်မယ်ဘာဝနာပွားများပြီးတော့ဇံရရင်မြမဖြစ်မယ်ဝိသဉ္ဇဉ်အားထုတ်ပြီးတော့လေးမဲ့လေးဖို့ရပြီးရဟန္တာဖြစ်ရင်ဘဝကင်းမယ်ဒါလက်မှတ်တွေပဲလက်မှတ်ဝယ်မယ်ဆိုရင်တန်ရတန်ကြီးတော့ပြရမှာဒီတိုင်းပဲဒါနရဲ့တန်ကြီးရှိတယ်သီလရဲ့တန်ကြီးရှိတယ်ဘာဝနာရဲ့တန်ကြီးရှိတယ်အဲ့လောက်မှတန်ကြီးမပေးနိုင်ရင်တော့အဲ့ဒီလက်မှတ်မပိုင်ဘူးအဲ့ဒီလက်မှတ်မပိုင်ရင်အဲ့ဒီနေရာသွားလို့မရဘူးအဲ့ဒါကြောင့်ဖြည်းဖြည်းချင်းစုဒါနလည်းစုရတယ်သီလလည်းစုရတယ်ဗျနောက်ဆုံးတော့ဘာဝနာလည်းစုနော်ပြီးတော့မဟာကတ်ဒါတော့ကဘာနဲ့ပတ်သက်ပြောပြီးလူတွေသိသိကျင်တာလေတချို့မေးတယ်ရှင်မစစ်ကြောလာအကြောင်းသိလားဘယ်လိုသိမှာခန္ဓာကြောင့်တော့မသိတဲ့လူစစ်ကြောလာအကြောင်းဘယ်လိုသိမှာတော့ဒါသင်ယူရတာလေတချို့ပုဂ္ဂိုလ်တွေရှိတယ်ဖျက်လက်ထက်ကကဘာကြောင့်သိသိကျင်အရှာတာရိုးထုကဘာဆိုတာကအဲ့လိုမမိဘူးတဲ့တော့သွားရှာလို့မကုန်နိုင်ဘူးအနန္တလေရှင်းလို့မှမနိုင်တာကျန်တယ်ပါလေဒီတိုင်းပဲရှာလို့မတွေ့ဘူးတော့ဘုရားစီပြန်လာရှင်ဘုရားကပိုက်ရှာလို့မတွေ့ဘူးဘုရားတရားပေးလိုက်တော့အရိယဖြစ်သွားတယ်အရိယဖြစ်သွားတော့ဘုရားပြန်ပေးတယ်ဘယ်လိုလဲအမေကဘာကြောင့်သိကျင်နေတာသိကျင်တော့ဘူးကဘာကြောင့်သိရဘာလို့လဲဘာလို့လို့မရအောင်ဒါအပူလို့တယ်ဒါပေမဲ့ဒီမှာကျတော့ပုပ္ပနိဝါဒနုတ္တိဘိညာဉ်ကိုပြောမဲ့ဆိုရင်ကဘာကြောင့်တော့သိဖို့ပြရမယ်သူကကဘာမြင်တယ်နှစ်ကဘာမြင်တယ်သုံးကဘာမြင်တယ်လေးကဘာမြင်တယ်ပြောတာဟုတ်ဒါကသူတို့မြင်တဲ့အရာကိုပေါ်ကနေတော့လိုက်လေးလာကြည့်တာဒါမသိလဲဘာမှမဖြစ်ဘူးသူတို့မသိမဖြစ်တာကုသိုလ်အကုသိုလ်မသိမဖြစ်ဘူးနောက်ထပ်မသိမဖြစ်တဲ့ခုကသစ္စာမသိခင်ကုသိုလ်အကုသိုလ်မသိလို့မရဘူးနော်ကုသိုလ်အကုသိုလ်မသိတော့ဘာမှအဲ့နံပါတ်1ကုသိုလ်အကုသိုလ်ဒီကိုသိရမယ်နံပါတ်2သစ္စာဒီကိုသိရမယ်နော်ကြည့်အောင်ဒီမှာနိုင်လက်ရှိရလေမာကတ်တခုမှာတဲ့တဝဒစတဲ့အသိဉာဏ်က၄ကရှိတယ်မာကတ်ဆိုအပါတခုပြောတာတဝဒကဆောယပစ္စည်းနေစေကာလဝိဝဒကဖြစ်ထွန်းတီဆောက်တီထောင်စေကာလတဝဒထာယကတဝဒကနဲ့ပစ္စည်းပြီးတော့တစုံတစ်ခုများဖြစ်ပေါ်မှုမရှိသေးပဲနဲ့
အပြည့်အတန်းရှိနေတဲ့ကာလဝိဝဒထာယိကဖြစ်ထွန်းတည်ထောင်ပြီးကာလဥပမာပြောမယ်ဆိုအိမ်လိုပေါ့အိမ်ကိုမီးရှို့တယ်မီးလောင်နေတာပြန်မကြသေးဘူးမီးလောင်နေမီးလောင်နေအဲ့ဒါပါလေတန်ဝတ္တခတ်မီးလောင်ဘာဖြစ်သွားမလဲကြာကြသွားမှကြာကြတဲ့တန်းထားဘာမှမလုပ်နဲ့အဲ့ဒါတန်ဝတ္တထာယိဝိဝဒထာယိတွေ့လိုက်တင်းနဲ့သုံးတွဲမယ်နှစ်နဲ့လေးတွဲမယ်တန်ဝတ္တကမီးလောင်နေတဲ့ကာလတန်ဝတ္တထာယိမီးလောင်တော့ဘာဖြစ်လဲကြာကြသွားရင်ကြာကြတဲ့တန်းထားတာဘာမှမလုပ်နဲ့အောင်မှုရင်ဆိုင်ရမယ်ပြီးမှတခါပါမစ်ကြံပေးမယ်ဆောက်လုပ်ခွင့်ပေးမယ်ဟုတ်ပြီနော်တန်ဝတ္တကပြည့်စည်စေတန်ဝတ္တထာယိကပြည့်တဲ့နဲ့ထားဘာမှမလုပ်နဲ့အောင်ပြီးတော့နံပါတ်2ဝိဝဒဖြစ်ထွန်းဆက်ဆိုတာအိမ်ဆောက်ဆက်ကာလညီတူးမယ်တိုင်ထောင်းမယ်စသည်ဖြင့်ပေါ့အိမ်မပြီးသေးဘူးနံပါတ်4ဝိဝဒထာယိအိမ်ဆောက်လုပ်ပြီးသွားပြီအိမ်ဆောက်လုပ်ပြီးမှလူကတက်နေလို့ရမှာလေနော်ကဘာလဲဒီတိုင်းပဲအဲ့ဒီဖြစ်4ခုဟာမဟာကတ္တတကဘာပဲတကဘာအဲ့လိုကဘာပေါင်း4သိချင်းတဲ့ကဘာတစ်သိမ်းမှာဘုရားတဆူပဲနော်ကြည့်အောင်တန်ဝတ္တကတ်3မျိုးကဘာပြတ်တာ3မျိုးရှိပါတယ်အဲ့ဒါကတော့မိကြောင့်ပြတ်တဲ့သေဇောတန်ဝတ္တကတ်ကဘာမိကြောင့်ပြည့်စည်တဲ့အခါမှာအဘဒရာဘုံမှာအောက်ဖက်ရှိပရမဇန်3ပုံထိမိလောင်ပြီးပြည့်စည်တယ်သိရောဒီမှာလဲမိလောင်တဲ့ပါတယ်နော်အဲ့ဒါဒုက္ခသစ္စာလို့ပြောတာကျေးဇူးရှင်တွေကဘာမှမဟုတ်ထင်တာမဟုတ်ဘူးခန္ဓာမှန်တယ်မြတ်ဒုက္ခသစ္စာသူတို့လည်းမိလောင်တယ်တော့ဘယ်ပါနေလဲအခုကြည့်သေဇောတန်ဝတ္တကတ်ကဘာမိလောင်တော့ပြည့်စည်မယ်အဲ့လိုမိလောင်ပြည့်စည်တဲ့အခါမှာအဘဒရာဘုံမှာအောက်ဘက်မှာရှိတဲ့ပရမဇန်3ပုံမြမပါဠိသစ္စာမြမပုရိသမဟာမြမပါပြီပြီးတော့နောက်ထပ်လာမယ်နံပါတ်2ရေကြောင့်ပြည့်စည်တဲ့အာဘောတန်ဝတ္တကဘာဟာရေကြောင့်ပြည့်စည်တဲ့အခါမှာသူပကိဏဘုံမှာအောက်ဖက်ရှိဒုတိယဇန်3ပုံကြီးဒုတိယဇန်3ပုံဆိုပရမဇန်3ပုံလည်းပါမှာပေါ့ဟုတ်ပြီနော်ဒုတိယဇန်3ပုံကြီးရေတိုက်စားပြီးတော့ပြည့်စည်မယ်ဘပူကနေနော်နောက်မှရှင်းပြမှာ3လေကြောင့်ပြည့်စည်တဲ့ဝါယောတန်ဝတ္တကဘာကြီးဟာလေကြောင့်ပြည့်စည်တဲ့အခါမှာဝဲပုံဘုံမှာအောက်ဖက်ရှိတတိယဇန်3ပုံကြီးရေတိုက်ပြည့်စည်တယ်ပြီးတော့ပရမဇန်3ပုံပါတယ်ဒုတိယဇန်3ပုံပါတယ်တတိယဇန်3ပုံပါတယ်အဲခပ်ပေါ်မနေနဲ့ဇွဲကောင်းပါတယ်ဝိရိယရှိရတယ်ဘုရားဝိရိယရှိတယ်ရှုံးရင်လှုပ်ရှင်တော့ဇွဲရှိကိုရှိရတယ်ရှိကိုသာတိုးတာလောကီမှာဆိုရင်နေဝတင်ညာနာတင်ညာကနောက်ဆုံးလောကုတ္တရာမှာဆိုရင်အရဏမေကနောက်ဆုံးရောက်သွားတာငါရောက်ပြီမနေနဲ့ရောက်ပြီဆိုတဲ့ဒီတိုင်းမနေနဲ့ဥပါပြီလေပရမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံမလေးဗျာသနာပါတယ်ပေါ့ဒီလိုမျိုးမီးရည်လေးတွေလူလေးတွေကြောင့်ကဘာပြက်တိုင်းဘေးပဝန်းကျင်အကျက်အပြအပြစစ်ကြောလာဂတိတဲ့လို့ဆိုတဲ့ဗုဒ္ဓကစ်တစ်ခုလုံးပြည့်စည်တယ်စစ်ကြောလာပါဂတိတသိန်းတော့အဲဆိုစစ်ကြောလာနန္ဒပြည့်စည်တာမဟုတ်ဘူးစစ်ကြောလာကအနန္တရှိတယ်ဒါပေမဲ့ကဘာပြက်တဲ့ခါမှာပါတာကစစ်ကြောလာဂတိတသိန်းပဲပါတာအနန္တပါတာမဟုတ်ဘူးလာမယ်ဗုဒ္ဓခေတ်ဒုတိယတစ်ချိန်မှာပြောကြတာဟုတ်နော်ဒါတော့ဆိုတော့ဘုရားဝါဒကိုယူတဲ့ပုဂ္ဂိုလ်တွေကဘာကြီးတီဆောက်ပုံကဘာကြီးပြက်ပုံကိုပြီးတော့လူသားတွေပေါ်လာပုံကိုနည်းနည်းလေးဘုဒ္ဓအနေနဲ့သိထားဖို့ပါမသိမဖြစ်တော့မဟုတ်ဘူးမသိလည်းဖြစ်ပါတယ်ပြောပြီးသားမသိမဖြစ်တော့ကုသိုလ်ပဲအာကုသိုလ်ကြောင့်ကောင်းကောင်းသိရမယ်အာကုသိုလ်လို့သိအောင်လည်းမလုံတော့ဘူးအာကုသိုလ်ကဘလို့အကျိုးတွေကိုပေးတယ်အဲ့ဒီအကျိုးပေးတဲ့အခါမှာအကျိုးရင်းအကျိုးဆက်အကျိုးရင်းကပါလေအကျိုးဆက်ကပါလေဆိုတော့အကျိုးရင်းဆိုရင်ပိဋကဖြစ်သွားမယ်ပိဋကဖြစ်တာမရသေးဘူးကုသိုလ်လုပ်ခွင့်မရှိဘူးပြီးတော့ကုသိုလ်ကျိုးကိုခံစားခွင့်မရှိဘူးဒါအကျိုးပြဒီတိုင်းပဲငရဲကြတာအကျိုးချင်းဒေါသရှိတဲ့ပုဂ္ဂိုလ်တွေဒေါသလျောက်အပြစ်ကျူးလွန်တဲ့ဆိုရင်ငရဲကြမယ်ဒါအကျိုးချင်းအကျိုးပြကတော့ငရဲမှာဆိုရင်နိရယဆိုတဲ့စကားအတိုင်းဒုက္ခကိုအကြမလားခံရမယ်တစ်စက္ကန့်လည်းမချဘူးတစ်မိနစ်လည်းမချဘူးဘာမှမချဘူးအမြဲတမ်းတနားရီဆိုရင်စက္ကန့်60လုံးစက္ကန့်60တစ်မိနစ်ပေါ့နော်မိနစ်60လုံးအချိန်တိုင်းဒုက္ခကိုခံရမယ်ဒါကြတော့အကျိုးဆက်ဘာဖြစ်လို့ဒီအကျိုးဆက်ကိုခံတာလဲအကျိုးရင်းဖြစ်တဲ့ဒီရောက်ကြဒီလောက်တော့သိထားရမယ်ဒီလောက်နဲ့ပြီးသွားလို့ဆိုမပြီးသေးဘူးမက်ဖို့ရခွင့်မရှိတော့တော်ဆိုးသွားတာဒါကြောင့်မို့လူဖြစ်အောင်နတ်ဖြစ်အောင်ဓမ္မဖြစ်အောင်ဒါကြတော့ကုသိုလ်ပိုင်းဆိုင်ရာ
ကုသိုလ်မှလည်းပဲအကျိုးရင်းရှိတယ်အကျိုးဖြတ်ရှိတယ်အကျိုးဖြတ်မှန်တယ်မြတ် side effect ပြီးတယ်ဆိုလို့ရှိတယ်လူဖြစ်တယ်လာပြီလေလူဖြစ်တော့ဘာလာမလဲဇရာလာပြီမရဏလာပြီအဲ့ဒီနောက်ထပ်အကျိုးဆက်တစ်ခုကဩကာပရိဒေဝဒုက္ခဒေါမနတဥပါယနာစိတ်ဆင်းရဲတာဘယ်သူမှစိတ်မဆင်းရဲခြင်းဘူးဒါမှစိတ်ရှိရင်စိတ်ဆင်းရဲမှာပေါ့ခန္ဓာရှိခန္ဓာဆင်းရဲမှာပေါ့အဲ့ဒါကြောင့်ကုသိုလ်လည်းပဲကုသိုလ်မှန်သိရမယ်ပြီးတော့ကုသိုလ်ပေးတဲ့အကျိုးရင်းအကျိုးဖြောက်လည်းသိရမယ်အဲ့ဒါကြည့်တော့ပြီအကုသိုလ်ပဲမကောင်းတဲ့အကျိုးပေးတာမှမဟုတ်တာကုသိုလ်လည်းပဲမကောင်းတဲ့အကျိုးပေးတာကုသိုလ်ကတော့မှန်တယ်ကောင်းတဲ့အကျိုးပေးတယ်ဆိုအကုသိုလ်ကြည့်ပြီးကောင်းတဲ့အကျိုးပေးတယ်ပြောတာသစ္စာကြည့်ရင်သူလည်းမကောင်းတဲ့အကျိုးပေးတာသစ္စာနဲ့ကြည့်လိုက်ဒုက္ခသစ္စာပဲကိုယ်စင်းတို့ခန္ဓာရတာလေဒုက္ခသစ္စာမှမဟုတ်ဘူးဒုက္ခသစ္စာလေဒါကျိုးဆက်အဲ့ကြောင့်ဘယ်ခန္ဓာကိုရဗျာသစ္စာနဲ့ကြည့်ဒုက္ခကြည့်ပါမယ်ညာနော်အဲ့လိုသစ္စာနဲ့မြောင်နဲ့ကြည့်ပါသစ္စာနဲ့မမြင်ဘူးဆိုတော့တရားနဲ့မြောင်ကြည့်အကုသိုလ်နဲ့ကုသိုလ်ရှင်းကြည့်လိုက်ကုသိုလ်ကကောင်းတယ်ဒါပေမဲ့ကုသိုလ်နဲ့သစ္စာရှင်းကြည့်လိုက်သစ္စာကောင်းတယ်နော်အဲ့ကြောင့်ကံကောင်းအောင်လုပ်ကြပါနဲ့ကံပြောက်တဲ့ဉာဏ်ကောင်းအောင်ကြိုးစားကြပါနော်အဲ့ကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရှင်းသန်စဉ်ကာလလေးမှာဘုရားဟောကြားမြတ်တရားများကိုလေ့လာအားထုတ်ပြီးတော့သစ္စာတရားမျိုးကိုချစ်ကြံ့ကြုတ်ကိုအားထုတ်နိုင်ကြပါအားထုတ်တဲ့လည်းပဲသစ္စာလေးပါးမြတ်တရားကိုပန်းချမ်းခြင်းသိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမြတ်မောပြည့်ပြတဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုဒ္ဓသာသနာစီရံတေတတုဘုဒ္ဓသာသနာစီရံတေတတုဘုဒ္ဓသာသနာစီရံတေတတုသာဓုသာဓုသာဓုဒီလိုဒီနေ့အားလုံးပုံချမ်းမှာစိတ်ချမ်းသာကြ